وأصحاب اليمين ما أصحاب اليمين في سدر مقدود وطلح مندود وذل ممدود وماء مسكوب وفاكهة كثيرة لا مقطوعة ولا ممنوعة وفروش مرفوعة صدق الله العظيم جنو لزا أتي تانا توكاشين تروزين باوندو كميا جنو سورة واكي آية تفسير بو تنبيان دي كيرا شباره ကျွန်တော်ပြန်ပြီးတော့ပြန်ချို့ပြီးအရင်ဘက်ကဥစ္စာကိုပြောရမယ်ဆိုရင်စူရာဝါကီယာရဲ့အစမှာအလ္လာဟ်ရှိမတ်သခင်ဟာမနက်ဖြန်ကီယာမတ်နေ့ကျရင်အုပ်စု၃စုဖြစ်သွားမယ်ဆိုပြီးတော့အလ္လာဟ်အမိန့်ရှိဒီတော့ကျွန်တော်တို့ရည်ပူရအားဖြစ်တော့လူတိုင်းလူတိုင်းကနှစ်စုအကြောင်းပဲသိတယ်တစ်စုကဂျန်နတ်သွားမယ်အုပ်စုနောက်တစ်စုကဂျဟန္နမ်သွားမယ်အုပ်စုနှစ်စုအကြောင်းပဲကျွန်တော်တို့ရည်ပူရအားဖြစ်သိတို့ပေမဲ့ဒီစူရာမှာအလ္လာဟ်ရှိမတ်သခင်ဟာအမိန့်ရှိလိုက်တယ်ဝကွန်တုမ်အဇဝါဂျန်ဆလာဆာနော်နှစ်စုမဟုတ်သုံးစုဖြစ်နော်သုံးစုဆိုတော့နော်ဘယ်အုပ်စုတွေလဲဒီတော့အချမ်းပြင်းပြောရရင်ဂျန်နတ်သွားမယ်အုပ်စုကတစ်စုမှန်တယ်ဂျဟန္နမ်သွားမယ်အုပ်စုကတစ်စုမှန်တယ်အဲ့ဒီမှာနှစ်စုပြီးသွားတယ်ဒီတော့နောက်ထပ်တစ်စုကဘယ်ကထွက်လာတာလဲအလ္လာဟ်ရှိမတ်သခင်ဒါနဲ့ပတ်သက်ပြီးအရင်ဆုံးရှင်းပြနော်ဂျန်နတ်သွားမယ်အုပ်စုတစ်စုရှိတာလဲမှန်တယ်လို့ဂျဟန္နမ်သွားမယ်အုပ်စုတစ်စုရှိတာလဲမှန်ဒါပေမဲ့နောက်ထပ်တစ်စုအပူပါလာသေးတယ်အပူထွက်လာသေးတယ်အဲ့ဒီအုပ်စုကဘယ်အုပ်စုလဲစာဘီကွန်းလို့ခေါ်တဲ့အုပ်စုဝါစာဘီကွန်းစာဘီကွန်းစာဘီကွန်းလို့ခေါ်တဲ့အုပ်စုเนาะကျွန်တော်ပို့ပြီးတော့လွဲအောင်ပြောပြမယ်ဆိုလို့ရှင်ဂျန်နတ်သွားမယ်လူတိုင်းလူတိုင်းကတော့လူကောင်းနေကြီးပဲလူကောင်းလို့လည်းပဲသူဂျန်နတ်သွားတာဘောသူဆိုးခဲ့ရင်ဘယ်လိုလုပ်ဂျန်နတ်သွားစရာရှိမှာလဲဒါတော့လူကောင်းနေကြီးပဲဂျန်နတ်သွားဒါပေမဲ့လူကောင်းနေတဲ့မှာတော့မပူလို့ကောင်းတဲ့သူအတိုင်းထက်အလွန်ကောင်းတဲ့သူဆိုပြီးတော့အုပ်စုတစုတက်တော့လာဦးမယ်အဲ့ဒီဂျန်နတ်သွားမယ်အုပ်စုထဲမှာဂျန်နတီသွားမယ်အုပ်စုဒဲကနေပဲအလ္လာဟ်ရှင်မြတ်သခင်ကနောက်ထပ်တအုပ်စုကိုထပ်ယူမယ်ထပ်ပြီးတော့အလ္လာဟ်ရှင်သတ်မှတ်မယ်အဲ့ဒီအုပ်စုကလူကောင်းနေတဲ့ကပူကောင်းနေတဲ့အုပ်စုအလ္လာဟ်အမိတ်နာခံခဲ့တဲ့သူတွေတဲကပူပြီးတော့နာခံခဲ့တဲ့အုပ်စုလေးစားအတဲမိတ်ဆင်းကြီးနောင်များခင်များဒီတော့အုပ်စုက၃စုဖြစ်သွားတယ်နော်အနည်းဆုံးအုပ်စုကအစာဘီရှီမာလို့ခေါ်တဲ့ဂျဟန္နမ်သွားမယ်အုပ်စုနော်နောက်ထပ်အဲ့ဒီအပေါ်မှာနောက်တဲ့အုပ်စုကအစာဘီယမင်းလို့ခေါ်တဲ့ဂျန်နတ်သွားရမယ်အုပ်စုအဲ့ဒီအစာဘီယမင်းရဲ့အပေါ်မှာနောက်တစ်စုကစာဘီကွန်းလို့ခေါ်တဲ့အုပ်စုလိစာအတဲမိတ်ဆင်းကြီးနောင်များခင်များဒီတော့နော်ပို့ပြီးတော့ကျွန်တော်သဘောပေါက်အောင်ပြောရမယ်ဆိုလို့ရှင်ဥမာဖြစ်လူတယောက်နော်သူနမတ်၅ချိန်ဖတ်နော်ဒီတိုင်းမဲ့သူကနာရှောင်းတယ်ဇကာတောင်းရှိတဲ့အခါဇကာထုတ်လိုက်တယ်။နော်ဟက်တောင်းရှိတဲ့အခါဟက်တော့ပြီးတော့လုတ်လိုက်တယ်။နော်သူသူများကိုလည်းဒုက္ခမပေးဘူး။သူကသူ normal ဒီပုံစံလေးသူနေသွားတယ်ဆိုရင်နော်သူအင်ရှာအလာမနက်ဖြန်ကီယာမတ်နေ့ကျရင်သူဂျန်နတ်သွားမှာပဲ။နော်သူဒီအစာဒီယမင်းရဲ့အုပ်စုဂျန်နတီရဲ့အုပ်စုထဲမှာသူပါသွားမှာပဲ။နော်အဲနောက်တူတယောက်ကကြတော့နော်သူကဒီလိုလူနမတ်၅ချိန်ဖတ်ရုံနဲ့မကဘူးသူအချိန်တိုင်းကုရ်အန်တီလာဝတ်လုပ်နေတယ်နော်ပြီးတဲ့အခါမှာအရင်အားသလိုနဝဖီလီဖတ်တယ်ပြီးတဲ့အခါမှာသူညတကောင်ထပြီးတော့တာဂျစ်ဖတ်ပြီးအလတ်စီမှာတွားလုံသေးတယ်ဒီတိုင်းပဲသူကဖရက်စ်ရိုဇာနဲ့မကောက်နဖီရိုဇာနဲ့ခဏခဏထားတယ်နော်ဇကာတ်နဲ့မကောက်ဆဒကာနဖီဆဒကာလေးခဏခဏတွေ့တယ်နော်ဟက်ကလည်းသူတကြိမ်တွားပြီးမတင်းတယ်တက်ပြီးတော့ဟက်တွေတွားပြီးတော့ထပ်ပြီးတော့ဆဝတ်တွေရှာသေးတယ်လူတွေကိုဒုက္ခမပေးယုံနဲ့မကောက်လူတွေကိုသူပို့ပြီးအကောင်းနဲ့အကောင်းနဲ့ဆက်ဆံပေးတယ်နောက်ဆုံးသူကိုဒုက္ခပေးလာတဲ့သူကိုပါသူပြန်ပြီးတော့ခွင့်မပေးတဲ့သူကြတော့ဒါကတာမန်ထက်ကိုပူသွားပြီလေးစားအတ္တမိတ်ဆင်ကြီးနောင်များခင်များဘုနမတ်၅ချိန်ဖတ်ပြီးတော့ဘုနာရှောင်းတဲ့သူဂျန်နတ်သွားရမယ်ဆိုရင်သူကဟိုလူထက်အများကြီးတာသွားပြီလေသူကဟိုလူထက်အများကြီးပူသွားပြီဆိုတော့အလတ်ရဲ့ချင်းမြင့်မှုကလည်းထိုက်တိုက်တန်တန်ချင်းမြတ်တာအလရှင်မြတ်သခင်ရောပြီးတော့မပေးလိုက်နမတ်၅ချိန်ဖတ်တဲ့သူလေဒီလောက်ပဲကိုယ်တာဂျုတ်ပါမန်ဒီရှိတဲ့သူလည်းဒီလောက်ပဲမဟုတ်အလတ်စီမအလရှင်မသခင်ကအဲ့ဒီကောင်းတဲ့သူတွေထဲမှာကိုကဂျန်နတီတွေထဲမှာကိုကအလန်နှစ်တုပ်ခွဲလိုက်တယ်တစ်တုပ်ကတာမန်ဂျန်နတီတွေနောက်ထပ်တစ်တုပ်ကအင်မတန်မှကိုပဲအစ်င့်မြင့်တဲ့ဂျန်နတီတွေအဲ့ဒီအကြောင်းကိုအလရှင်မသခင်တိတ်တိတ်ခွဲခွဲဖြတ်သွားအောင်ဒီစူရာရဲ့အစမှာတဲ့ကိုကအလရှင်မသခင်အမိတ်ရှိတဲ့ဝကွန်တုမ်အဇဝါဂျန်ဆလာဆာအဲ့ဒီကိယာမတ်နေ့ကျရင်အုပ်စု၃စုဖြစ်သွားလိမ့်မယ်
နော်အဲ့ဒီအုပ်စု၃စုအကြောင်းထဲမှာအရင်ဆုံးစာဘီကွန်ရဲ့အုပ်စုအကြောင်းကိုအလရှင်မြတ်သခင်အမိရှိတယ်ကျွန်တော်ပြီးခဲ့တဲ့အပတ်ကတော့တင်ပြခဲ့ပြီးပြီဒါပေမဲ့ကျွန်တော်ဒီတစ်ပတ်ပြန်ပြီးအချမ်းကြီးလေးပြန်ပြောပြမယ်ကျွန်တော်တို့တပ်စီအရှိနဲ့အနောက်ဆက်ဆက်မှုလေးဖြစ်သွားအလရှင်မြတ်သခင်အမိရှိတယ်ဝါစာဘီကွန်စာဘီကွန်နော်စာဘီကွန်ဆိုတဲ့အုပ်စုကသူတို့ဒုနီယာမှာလေသူများထပ်ပို့လုပ်ခဲ့နော်ဒုနီယာမှာလေသူများကတလောက်ပဲဆိုရင်သူတို့အဲ့ဒီလောက်နဲ့မတင်းတိမ်ဘူးအဲ့ဒီထပ်ပို့ပြီးတော့သူတို့လုတ်ခဲ့သေးတယ်နော်အဲ့ဒီတော့အလရှိမတ်တခင်ကလည်းဝဆာဘီကူနဆာဘီကွန်သူတို့ကိုနတ်ဖန်ကီယာမတ်တိကြတော့ချင်းမြစ်တဲ့အခါမှာလေသူများကိုတလောက်ချင်းမြစ်ပေးမယ်သူတို့ကိုအဲ့ဒီလောက်နဲ့အလရှိမတ်တခင်မထားလိုက်ဘူးသူတို့ကိုပို့ပြီးတော့ပေးမယ်အလအမိတ်ရှိတယ်ဥလာအီကလ်မူကာရဘွန်သူတို့အင်မတမကိုပဲနိစံမှုတွေရှိခဲ့ကြတယ်နိစံမှုတွေရခဲ့ကြတယ်ပန္တာဖြစ်လေးစားအတဲမိတ်ဆွေနေတော်များခင်ဗျာသစ္စာပြနာရှင်တွေကတင်ပြတယ်သူတို့ဒုနီယာမှာလဲအလရှင်မြတ်သခင်နဲ့အင်မတန်နီးကပ်ခဲ့တယ်အင်မတန်နီးကပ်ခဲ့နော်အလနဲ့နီးကပ်ခွင့်ရခြင်းဆိုတာလဲအင်မတန်ကြီးကျယ်တဲ့နေမတ်တဲ့ဖီရောင်ကသူ့ရဲ့မော်ဆရာတွေသူ့ရဲ့ဂျာဒူဆရာတွေကိုအခုမူဆာအလိုင်စလမ်နဲ့ရှင်ပြန်ထိုင်ကွင်းမြင်ကြီးထဲမှာမူဆာအလိုင်စလမ်ကတစ်ဖက်ဖီရောင်ရဲ့မော်ဆရာတွေကတစ်ဖက်အဲ့ဒီခါဒီဂျာဒူကတွေမော်ဆရာတွေကဖီရောင်ကိုမီးတယ်အကယ်၍မူဆာအလိုင်စလမ်ကိုနိုင်သွားရင်ကျွန်တော်တို့ကိုပါဆုပေးပါလေ။အဲ့ဒီအခါဖီရောင်ကဂျန်နစ်စုတွေတော့သူအများကြီးပေးမှာပေါ့နော်။ဒါပေမဲ့သူကအရင်ဆုံးပါပြောလိုက်လဲဆိုရင်မင်းတို့မူဆာကိုနိုင်သွားရင်ငါမင်းတို့ကိုမုကာရပ်လုပ်ပေးမယ်။တနည်းအားဖြင့်ငါအနာမှာခေါ်တားလိုက်။ငါနဲ့နီးနီးကပ်ကပ်ထား။လေးစားအတဲမိတ်ဆွေနေတော်များခင်ဗျာ။ဒီလိုပြင်းရရှင်တွေကတင်ပြတယ်။နော်ရှင်ဘရင်နဲ့နီးနီးကပ်ကပ်နေရခြင်းကရှင်ပြင်းစုပီးပြီးသွားလိုက်ခိုင်းလိုက်ချင်းတက်ပူပြီးတော့တာတယ်။နော်ဥမာဖြစ်ရှင်ပြင်းစီမှာလူနှစ်ယောက်စုယူဖို့လာ။နော်ရှင်ပြင်းရဲ့စုလက်တွေကိုရယူဖို့လာတယ်။တယောက်ကိုကြတော့ရှင်ပြင်းကသူ့ကိုအင်တာမရွှေနဲ့လှုပ်ထားတဲ့အသုံးဆောင်တစ်ခုတော်တော်တန်ဖိုးကြီးတဲ့ပစ္စည်းတစ်ခုသူ့ကိုပေးလိုက်တယ်ပြီးပြီးမင်းသွားတော့ရတယ်။နော်နောက်တယောက်ကိုကြတော့ရှင်ပြင်းကနော်ဘာပြောလဲဆိုတော့မင်းတို့ကဘာမှမပြီးမင်းကငါဒီလိုလုပ်မယ်မင်းကငါငတ်ငါခေါ်ထားလိုက်မယ်ဆိုရင်အဲ့ဒီနှစ်ယောက်မှာဘသူကပူတာလဲ။နော်ဟိုပစ္စည်းယူပြီးသွားလိုက်တဲ့သူကပစ္စည်းသာရသွားတာ။ဒါပေမဲ့ဟိုသူ့ဒီပစ္စည်းကိုသူပြန်ပြီးတော့ရောင်းရင်ရောင်းမယ်အဲ့ဒီပစ္စည်းကိုသုံးရင်သုံးမယ်ဒါတော့ပဲသူရဲ့စုက။ဟိုနောက်တစ်ယောက်ကသူကရှင်ပင်းရဲ့အနာမှာတတ်တလုံးနေခွင့်ရပြီဆိုတော့သူ့ဘဝဟာတော်တော်ကြီးကြီးမားမားအာမခံချက်တစ်ခုရသွားတာပဲ။ရှင်ပင်းအနာသူ့ကိုခေါ်ထားလိုက်ဒီတော့အနာခေါ်ထားလိုက်ခြင်းကစုချင်းညစ်လိုက်ခြင်းတက်ပူပြီးတော့ကြီးကျယ်တယ်။ဒုညမှာလည်းဒီအတိုင်းပဲလူနှစ်မျိုးရှိတယ်။တစ်မျိုးကိုကြတော့အလရှင်မတ်တခင်တူတူဝါတောင်းနေရလား။ကျွန်တော်ကိုအလရှင်မတ်တခင်ကားတွေအများကြီးဆိုင်းနေအများကြီးအိမ်နေအများကြီးမြေတွေအများကြီးတောက်လက်တွေအများကြီးပေးပါအလသူ့ကိုပေးလိုက်တယ်။ဘာကြီးကျူပြီးတော့သွားလိုက်တော့သူလည်းပဲအဲ့ဒါကျူပြီးအာရမ်နဲ့သူနေနေတယ်။နောက်တစ်ယောက်ကတူဝါတောင်းတယ်အလရှင်မတ်တခင်သူ့ကိုတောင်းတာမပေးဘူး။မပြီးပဲနဲ့သူ့ကိုအလာကအလာနာခေါ်ထားလိုက်တယ်သူ့ကိုနမတ်စကားချိန်နဲ့နဝဖီလ်နဲ့တာဂျွတ်နဲ့နော်နေထိုင်နိုင်တဲ့တော်ဖီအလာပေးလိုက်တယ်ဒီတော့အဲ့ဒီနှစ်ယောက်မှာဘသူပို့တာလဲလေးစားအတဲမိတ်ဆွေနေတော်များခင်ဗျာနော်အခုနဲ့ရှင်ဘရင်စုချင်းမြစ်တလို့ပေါ့ရှင်ဘရင်ကတယောက်ကိုရှင်နဲ့လှုပ်ထားတဲ့ပစ္စည်းတစ်ခုပေးပြီးမင်းသွားတော့ဆိုပြီးသွားခိုင်းလိုက်တယ်နောက်တယောက်ကကြတော့မင်းကတော့ငါအနာမှာအငေးပြီဆိုပြီးခေါ်ထားလိုက်အနာမှာအငေးနေရတဲ့သူကပို့တန်နေပို့ပို့ပြီးတော့တန်တယ်ဒီတိုင်းပဲအလာလဲအလာပန္တာတွေထဲမှာတချို့ကိုအလာတောင်းလက်ပြီးပြီးအဝေးမှာထားထားလိုက်တယ်တချို့ကိုအလာတောင်းလက်မပြီးဘူးအနာခေါ်ထားလိုက်တယ်အလာနဲ့နိမ့်ဆက်ဆက်နေခွင့်ပေးထားလိုက်တယ်အဲ့ဒီနှစ်ယောက်မှာဘသူစုကပူကြီးလဲဘသူစုကပူကြီးလဲအလာနဲ့နိမ့်ဆက်ဆက်နေခွင့်ရတဲ့သူရဲ့စုကပူကြီးတယ်ကျွန်တော်တို့ကဒုနီယာရဲ့အမြင်နဲ့ပဲကျွန်တော်တို့တိုင်းတာနော်ကျွန်တော်တို့ကိုအခုမေးမယ်ဘိုင်းနော်တာဂျွတ်ပါမန်ဒီဖြစ်တဲ့ဆုလက်ကိုယူမလားနေတိုင်းကာကျွတ်ဖတ်နိုင်ခွင့်ရတဲ့ဆုလက်ကိုယူမလားနော်လို့ဆိုရင်သိန်းတစ်ထောင်ယူမလားဆိုရင်သိန်းတစ်ထောင်ပဲယူမှာပေါ့နေတိုင်းတာကျွတ်ကတော့မဖီလ်ပဲဟာနော်မဖတ်လည်းဘာမှမရှိဆိုပြီးပဲပြောမှာပဲတို့ပြီးမယ်ကျွန်တော်တို့မှတ်ထားပါနော်ဒီဆုလက်ကပို့ပြီးတော့တန်မိုးရှိတယ်ပို့ဆုလက်တယ်ဒိစာတန်မိတ်အလ္လာဟ်ကအလ္လာဟ်ပန္တာကိုအလ္လာဟ်နဲ့နီးစပ်ခွင့်ပေးလိုက်တဲ့ဆုလက်ကနော်အလတ်ပန္တာကိုစီးစိမ်နေလူအင်စန္နာတွေအများကြီးဖြစ်ပြီးလိုက်ချင်တဲ့ပို့ပြီးတော့တန်ဖိုးရှိတယ်။လေးစားအတဲမိတ်ဆွေညီတော်များခင်ဗျာတကြောက်လူတစ်ယောက်စီမှာမူစီဘတ်တွေရောက်တာတောကတွေရောက်တယ်ဆိုတာလေအလကားမဟုတ်ဟာဇတ်မောလနာရှာကင်မုဟမ္မဒ်အတ္တရဟ်မတ်တူလာလေးတခင်ကနော်ပမာလီပြီးတယ်အဖေကသားကိုတိတ်ချစ်
နော်တားကိုတိတ်ချစ်တဲ့အခါကျတော့အခုတားကမိမယူမယ်ပြောတော့မိမယူမယ်ပြောတော့အဖေကစဉ်းစားတယ်ငါတားကငါတော်တော်ချစ်နော်အဲ့ဒီအချိန်မိမရှာတော့မိမထဲမှာဒီလိုမိန်းကလေးတွေလည်းတွေ့တယ်တော်တော်ချောပြီးလာတယ်မိန်းကလေးတွေ့နော်တော်တော်ချောတာတော်တော်လာဒီတော့အဖေစဉ်းစားတယ်ဒီငါတားကိုဒီမိမနဲ့ပြေးစားလိုက်ရင်နော်ဒီကောင်အိမ်ပေါ်ကနေအောက်စင်းတော့မှာမဟုတ်တော့သူမိမနားမှာပဲကြူနေနေမှာငါတော့လာတွေ့တော့မှာမဟုတ်အဲ့လောက်ချောချောနဲ့တော့ပြေးစားလို့မရှိတာမန်လေးတယောက်နဲ့ပဲခေါ်ပြီးပြေးစားလိုက်တယ်။ဘာဖြစ်လို့လဲအဖေစိတ်ပူတယ်လေတလောက်ချောချောလာလာရသွားရင်တော့ငါစီတူလာတော့မှာမဟုတ်အလာတာလိုက်ဒီတိုင်းပဲအလတ်မန္တာကိုတခါတခါဘန္တာကလူချင်းနဲ့အများကြီးအလတ်မပေးဘူးအလတ်တိတယ်အဲ့ဒါရသွားရင်ဒီဘန္တာငါစီရောက်တော့မှာမဟုတ်လေးစားအဲမိတ်ဆွေညီနောင်များခင်ဗျာဒီတော့မပေးခြင်းကအလတ်ချစ်လို့မပေးတာကျွန်တော်တို့ကထင်နေတဲ့အလံမချစ်တော့မပေးတာသူ့ကိုချစ်လို့ပေးလိုက်တာလို့ထင်နေတဲ့အမှန်တကယ်မပေးခြင်းကအလချစ်လို့မပေးတာအလပနာကိုအလအနာမနေစေချင်သူ့အများကြီးပေးလိုက်ရင်သူဝေးတော့မယ်ပြေးကြတာလိစာအတယ်မိစေညီနောင်များခင်ဗျာဒီတော့တခါတခါမရခြင်းကအလချစ်လို့မရခြင်းကျွန်တော်တို့ကရမှအလံငါ့ကိုချစ်တယ်လို့ထင်တယ်နော်အလပေးမှအလံငါ့ကိုချစ်နေတာလို့ထင်တယ်မပေးခြင်းကချစ်တဲ့လက္ခဏာအများကြီးရှိတယ်တော့ဒီတိုင်းပဲတခါတခါဒီလိုလေးပဲရှိတတ်ကျွန်တော်တို့အလတ်စီမှာဒွါတောင်းနေရအလားကျွန်တော်ကိုလက်ခံကြရမဖြစ်ကြရင်ကျွန်တော်တို့ရဲ့အာသက်ပဲကျွန်တော်တို့ကလုတ်တဲ့အမလကကျွန်တော်တို့တခွာလောက်လုတ်ရင်တော့တောင်းတဲ့ဒွါကကျွန်တော်တို့ကဟိုတကိုင်းလောက်တော့တလန်လောက်ကျွန်တော်တို့တောင်းတော့ကျွန်တော်တို့လုတ်တဲ့အမလကနည်းနည်းပဲဒါပေမဲ့လက်ဖြန့်ပြီးတောင်းတော့ကျွန်တော်တို့ပေါ်တိတိမတောင်းဒီလိုဒွါတောင်းနေရအလားကြရမဖြစ်ကြရင်အလတ်ရဆုနဲ့အတူရှင်ပြန်ထားစေချင်ထားခြင်းနဲ့ဒီတော့ကျွန်တော်တို့ရဲ့အမလကဘုရားအလတ်ရဆူအနာကိုကတ်နိုင်ဖို့အဝေးကြီးနော်အလတ်ရဆူရဲ့အနာကိုကတ်နိုင်ဖို့ကယ်မတိကြရင်အလတ်ရဆူနဲ့အတူရှင်ပြန်ထဖို့ဆိုတာကကျွန်တော်တို့လည်းအဲ့ဒီတန်ရာအမလတော်ရှိရမှာပေါ့နော်နောက်မှကယ်မတိကြရင်ကျွန်တော်တို့စဉ်းစားကြည့်တာမန်တော်မြတ်ကြီးဆလ္လာလောအလိုင်ဆမ်ရဲ့ဘေးနားမှာငွံ့ရံနေမဲ့ပုံကိုယ်တွေကတာမန်ပုံကိုယ်တွေမှမဟုတ်တာတကစ်ခစ်အဆက်ဆက်ကအင်မတန်ကြီးကျယ်တဲ့သူတော်စင်တွေအင်မတန်ကြီးကျယ်တဲ့ဆိုဟာဘာကြီးတွေဒီလိုပုံကိုယ်တွေတမန်တော်အနာမှာဝန်းရံနေမှာဆိုတော့ကျွန်တော်တို့လိုပါချီပါချက်ကအဲ့ဒီအနာဘလို့လို့သွားပြီးတွူးလို့ရဒါပေမဲ့ကျွန်တော်တို့ကဒွါတောင်းနေတယ်ရအလားကျွန်တော်ကမရဖာကရမတ်နေကြရေတမန်တော်အနာမှာထားပါเนาะကျွန်တော်တို့ဒုနီယာမှာသာတမန်တော်မြတ်ကြီးဆလ္လာလအလိုင်ဆမ်ရဲ့စကားကိုတလောက်နားမထောင်တာကရမတ်နေကြရင်တော့တမန်တော်အနာမှာပဲအားလုံးနေခြင်းနဲ့သူတွေကြီးပဲဘာကြောင့်လဲတမန်တော်အနာမှာနေမှာကျွန်တော်တို့အခြေအနေကောင်းမှာဒီတော့အဲ့ဒီလိုသွားတောင်းနေတော့ကျွန်တော်တို့ရဲ့အမလနဲ့အဲ့ဒီအနေထားရဖို့မလွယ်ဘူးမလွယ်တဲ့အခါအလရှင်မတကယ်တို့မြောက်မှာမစီပတ်တိပို့တခုပို့ပြီးရင်နောက်တစ်ခုထပ်ပို့တယ်တခုပို့ပြီးရင်နောက်တစ်ခုထပ်ပို့တော့ဘန္တာဆဘလုတ်တယ်တော့ကြက်ကြက်ခံတယ်အဲ့ဒီမစီပတ်တဲ့အပေါ်မှာအလစီမှာသွားရီတောင်းတယ်အလနဲ့နီးစပ်အောင်နေတယ်အဲ့ဒီမစီပတ်တခုပြီးတခုကြုံရတဲ့အကြောင်းကံနဲ့ပဲသူဒီအဆင့်ကိုရောက်သွားတဲ့နောက်ခံကီယာမတ်နေ့မှာတမန်တော်မြတ်ကြီးဆလ္လာလောလိုင်စတမ်ကအနာမှာအတူနေရတဲ့အဆင့်ကိုရောက်သွားတယ်ဒါကြောင့်ကျွန်တော်တို့မှတ်ထားပါလူရဲ့အဆင့်မြင့်တယ်ဆိုတာကအချိန်လေးနှစ်မျိုးကြောင့်အဆင့်မြင့်တယ်တစ်မျိုးကပါလေသူအီဘာဒတ်တွေအများကြီးလုပ်လို့သူအဆင့်မြင့်သွားတယ်တော့နောက်တစ်မျိုးကအေဘာတက်ကြောင့်အဆင့်မြင့်တာမဟုတ်တော့ဒုနီယာမှာကြုံချက်ရတဲ့တောကတွေများလွန်းနေအဲ့ဒီတောကတွေအပေါ်မှာဆဘလုတ်ရင်လုတ်ရင်နဲ့အဆင့်မြင့်သွားတာလိစာအတက်မိတ်ဆွေညီနောင်များခင်ဗျာတော့တက်ကြောင့်ပညာရှင်တစ်ပါးကတင်ပြတယ်တော့ကျွန်တော်တို့တစ်ခါတစ်ခါဒီလိုလဲရှိတတ်တယ်တော့ဥမာဖြစ်ကိုနဲ့နောက်တဲ့အောင်နဲ့ပြဿနာဖြစ်တယ်ကိုနဲ့နောက်လူတွေနဲ့အတိုက်ခံဖြစ်ကိုကလုံးဝမှန်နေတယ်သူတို့ကမှားနေတယ်နော်သူတို့ကမတရားလုပ်နေတာကိုကမတရားအလုပ်ခံနေရအဲ့ဒီလိုအခြေအနေမျိုးမှာကျွန်တော်တို့ဘယ်လိုတုံ့ပြန်မလဲနော်စိတ်ထဲကနေဆိုရင်တော့တခုခုလုပ်လိုက်ချင်တယ်သူတို့ကိုနော်ဒီလိုမြင်ချင်တယ်ငါ့ကိုတလောက်မတရားလုပ်နေတဲ့သူတွေနော်ငါ့အပေါ်မှာတလောက်ဒုက္ခပေးနေတဲ့သူတွေသူတို့တွေအင်မတန်ပြန်ပြီးတော့ငါ့ရဲ့အရှိမပြန်ဒုက္ခရောက်သွားတာကျွန်တော်တို့မြင်ချင်မှာပဲဘာဖြစ်လို့လဲသူတို့ပေးတဲ့ဒုက္ခအပေါ်မှာကျွန်တော်မခံစားနိုင်တော့နော်မခံစားနိုင်တော့သူတို့ဒုက္ခတစ်ခုပြီးတစ်ခုပေးနေတယ်တစ်ခုပြီးတစ်ခုပေးနေတယ်နော်သူတို့ကိုပြန်အနိုင်ယူခြင်းနဲ့အနိုင်ယူဖို့နီးလန်းလဲရှာမတွေ့ဘူးသူတို့ကိုထပ်အများကြီးအင်အားကြီးနေတယ်အဲ့ဒီအခါသူတို့တွေနေကတင်ပြတယ်နော်ရန်သူကိုကျွန်တော်တို့ဘာနဲ့အနိုင်ယူမလဲနော်ရန်သူကိုအနိုင်ယူဖို့အတွက်ကျွန်တော်တို့မှာအဥ္စာမလိုဘူးနော်တစ်ခါတခါငါကစင်းရဲတယ်သူတို့ကချမ်းသာနော်သူတို့ဒီလောက်တောက်လက်များတာငါဘယ်လိုလုပ်သူတို့ကိုသွားပြီးရှင်လို့ရရန်သူကိုအနိုင်ယူဖို့အဥ္စာမလိုဘူးဒီတိုင်းနဲ့ရန်သူကိုအနိုင်ယူဖို့လူအင်အားလည်းတော့မလိုဘူး။တော့တခါတခါသူတို့နားမှာအုပ်စုလိုက်ကြီးကိုကတယောက်ထဲတည်းမှာတော့ဘယ်လိုလုပ်သူတို့ကိုသွားပြီးရင်းဆိုင်မလဲ။
တော့ရန်သူကိုအနိုင်ယူဖို့အင်းအားလည်းပဲမလို့လိစ္ဆာအတန်မိတ်ဆွေကြီးတော်များခင်ဗျာတခါတခါဒီလိုလေးကြုံရတော့ခုဘက်ကိုကြည့်တဲ့အခါကျတော့သူတို့ကပိုင်ရဆိုင်ရတွေအများကြီးပဲကိုကဘာမှမဟုတ်ရိုးရိုးတသားတယောက်တော့ရန်သူကိုအနိုင်ယူဖို့အဲ့ဒီပိုင်ရဆိုင်ရလည်းပဲမလို့အောက်ရန်သူကိုဘာနဲ့အနိုင်ယူရန်သူကိုနှစ်ခုနဲ့အနိုင်ယူတစ်ခုကဆဘာနဲ့အနိုင်ယူတစ်ခုကအီဘာဒတ်နဲ့အနိုင်ယူလိစ္ဆာအတန်မိတ်ဆွေကြီးတော်များခင်ဗျာတော့တစ်ဖက်ကဘလောက်ပဲတုတ်ပြန်တုတ်ပြန်ဆဘာလို့နော်ဆဘလုဆဘလုလိုက်ချင်းကဒီကိစ္စကိုအလတ်ခံတွဲအပ်လိုက်တာပဲယအလာကျွန်တော်အစာအလာပဲစီရင်ပေးပါနော်တခါကမုရှရစ်တယောက်အဘူဘကာတခင်ရဲ့အရှိမအဘူဘကာတခင်ကိုစော်ကားနေတယ်နော်အဘူဘကာတခင်ဆဘလုတယ်ဆဘလုတယ်ဆဘလုတယ်နော်ဒါမှမကြတော့တီးမခံနိုင်တော့အဘူဘကာတခင်နောက်ဆုံးတီးမခံနိုင်တော့ပြန်ပြောတယ်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဆမ်ပလန်မိတာတယ်ဟေးအဘူဘကာအသင်နှုတ်ဆက်နေတဲ့အချိန်မှာအသင်ကိုယ်သာဖရစ်တာတပါးလာပြီးတုတ်ပြတ်ပေးနေတယ်အသင်ပေးချိန်မှာကိုယ်တိုင်ကိုယ်ကျတုတ်ပြန်မှုပါဇာလိုက်လေအဲ့ဒီဖရစ်တာလှည့်ပြန်သွားလိုက်တယ်လေးစားအတဲမိတ်ဆွေမိန်းတော်များခင်ဗျာဒီတော့ကျွန်တော်တို့ရဲ့ဆဘာကသူတို့ကိုတုတ်ပြန်ဖို့အလတ်စီလွှဲအပ်လိုက်တာပဲလေးစားအတဲမိတ်ဆွေမိန်းတော်များဆဘာလို့ပါဆဘာလို့ဆဘာလို့ဆဘာလို့နော်ဆဘာလို့ဆဘာကအစာအင်္ဂါကြီးမှာနော်တခါတခါကျွန်တော်တို့ကဆဘာကိုသဘောမပေါက်တာလည်းပဲရှိတယ်အမှန်ဖြစ်တချို့လူရှိတယ်နောက်တစ်ယောက်ကိုမချိနှောက်မချိနှက်တဲ့အခါအဲ့ဒီလူရဲ့မကောင်းကြောင်းဒုညာတစ်ခုလုံးကိုသူလိုက်ပြောတယ်ပြောပြီးတော့သူတပဲပြောသေးတယ်ကျွန်တော်ဆော့ဘာလုံနေတာလိစာအတဲမဲ့ဆော့ဘာလုံရပါဘီလို့အားလုံးကိုလိုက်ပြောနေလေနော်အဲ့ဒါကိုဆော့ဘာလုံမခေါ်တော့နော်ဆော့ဘာဆိုတာဒါကိုပြောတာသူ့ကိုကိုထိလက်ရောက်လဲမတုတ်ပြောင်းနော်သူနဲ့ဖြစ်တဲ့အဲ့ဒီပြဿနာကိုရင်ထဲမှာပို့သွားဖို့လူတကာကိုလိုက်မပြောဘူးအလတ်ကိုပဲပြောတယ်အဲ့ဒါကိုဆော့ဘာလုံခေါ်တာနော်အဲ့ဒါကိုဆော်ဘာလို့ခေါ်တာမလို့အတဲ့သူကိုမပြောဘူးနော်မလို့ကိုပဲယင်ဖွင့်လဲအလတ်ကိုပဲယင်ဖွင့်နော်အဲ့ဒါကိုဆော်ဘာလို့ခေါ်တာအဲလို့အတဲ့သူကိုပြောတာတော့ပြဿနာမရှိဘူးပေါ့မလို့အတဲ့သူကိုမပြောတခါတခါဒီလိုရှိတယ်ကိုကတုတ်ပြန်ခြင်းနဲ့ကိုထိလက်ရောက်တုတ်ပြန်လို့မရအောင်မရတော့သူ့မကောင်းကြောင်လိုက်ပြောတယ်လိုက်ပြောပြီးကျွန်တော်တို့ကကိုထင်နေတယ်ငါသဘောဆော်ဘာလို့လိုက်ရနော်အဲ့ဒီလိုလိုက်ပြောလိုက်ခြင်းကိုကကိုရဲ့ဆော်ဘာ बर्बाद ဖြစ်သွားတယ်လိစာအတဲမိတ်ဆွေနေတော်များခင်ဗျာဒီတော့မလို့အပ်တဲ့သူကိုဘရောမဒီလိုလိုက်မှာကျွန်တော်တခါတခါဒီလိုလေးဖြစ်တတ်တော့ငါသူ့ကိုပြောလိုက်ရင်ရင်ထဲကတော့ကလုံရင်ကြသွားမလားပို့သွားမလားနော်အဲ့ဒီလိုအချိန်ကြရင်လဲစဉ်းစားငါဒီကိစ္စသူ့ကိုပြောလို့ငါတော့ဘာအကျိုးရှိနိုင်ပြီလဲနော်ဥမာဖြစ်ကိုကသူ့ကိုပြောလိုက်လို့အချိန်ကြီးတစ်ခုခုထူးနိုင်လဲအချံကောင်းညံကောင်းရနိုင်လဲဆိုရင်တော့ပြောတာပြဿနာမရှိဘူးနော်ဒီတိုင်းပဲစိတ်ထဲကပို့သွားဖို့တက်တက်ချီပြောတယ်ဆိုရင်တော့အဲ့ဒီလိုပြောမယ်အစားအဲ့ဒီနှလုံးသားထဲမှာလေးနေတဲ့ကိစ္စကိုကျွန်တော်တို့အခန့်တခန့်တကားပြိပြီးအလတ်ကိုပဲပြောပြလိုက်လေးစားအတန်မိတ်ဆွေညီနောင်များခင်ဗျာသူ့ကိုပြောပြတာထက်ပိုပြီးအလတ်ကိုကျွန်တော်တို့ပြောပြလိုက်တာပိုထူးသွားလိမ့်မယ်လေးစားအတန်မိတ်ဆွေညီနောင်များခင်ဗျာဒါကြောင့်ရန်သူကိုဆော်ဘာနဲ့အနိုင်ယူနောက်ထပ်တစ်ခုကပါလေရန်သူကိုအီဘာဒတ်နဲ့အနိုင်ယူရန်သူကိုအီဘာဒတ်နဲ့အနိုင်ယူကိုကိုရန်သူကတိုက်ခိုက်လာပြီတော့ရန်သူကကိုနဲ့ပတ်သက်ပြီးအန်တီရပြုတ်လာပြီးကိုကိုဒုက္ခပေးလိုက်ပြီးအဲ့ဒီအချိန်ညံ့ညာအီဘာဒတ်လုပ်တော့ခါရင်းထပ်ပူပြီးအီဘာဒတ်လုပ်ခါရင်းထပ်ပူပြီးတော့အလန်နဲ့နိကတ်အောင်နေတော့အလန်နဲ့နိကတ်အောင်နေရန်သူကတော့ထင်လိုက်မယ်ဟာငါတလောက်သူ့ကိုဒုက္ခပေးတာတော့သူငါ့ကိုမတုတ်ပြန်တာသူတို့ကြောက်သွားပြီနေမယ်ငါတလောက်သူ့ကိုနှောက်ရှက်နေတာတော့သူပလီထဲကမထွက်လာဘူးဆိုတော့သူကြောက်လို့ပလီထဲမှာပုန်းနေတာနေလိမ့်မယ်အမှန်တကယ်အဲ့ဒီလိုမဟုတ်သူအလန်နဲ့ပုံပြီးတော့နီးအောင်နေနေတာအချိန်ကာလတစ်ခုဆောင်းလိုက်ကိုကိုမတရားလုပ်တဲ့သူကိုရဲ့အရှိမဇလီဖြစ်ပြီးတော့တိတ်ခါမှင့်ဖြစ်သွားတာကိုကိုပြန်ပြီးတော့မြင်ရလိမ့်မယ်လေးစားအတမေစီနေတော့များခင်ဗျာလေးစားအတမေဒါကြောင့်ကျွန်တော်အခုနပြောနေတာဆက်ဆက်ရင်းနဲ့ဥလာအီကယ်မုကရဘွန်နော်အလန်နဲ့နီးစပ်ခွင့်အလချင်းမြေဒီလိုစာဗီကွန်ဆိုတဲ့သူကနော်အခုနကျွန်တော်တင်ပြသလိုမျိုးနော်ဒုနီယာမှာလည်းအလန်နဲ့နီးတယ်နော်ဒုနီယာမှာနီးယုံနေမကဘူးအာခီရတ်မှာလည်းပဲအလရှိမတ်သခင်သူ့ကိုအလရှိမတ်သခင်နဲ့နီးခွင့်အလရှိမတ်သခင်ချင်းမြေမယ်ဆက်ပြီးတော့အလမေရှိတဲ့ဖီဂျန်နာတင်နာအင်သူကိုဒီလိုနေမတ်တီပေါ်ကျွေဝါတဲ့ဂျန်နတ်ကိုအလ္လာချင်းမြင့်မယ်တဲ့နော်ဆုလတ်တုမီနလ်အဝလီနဝကလီလုမီနလ်အာခီရင်နော်အလ္လာအနည်းရှိတဲ့စီစာဘီကွန်ဆိုတဲ့အုပ်စုအခုနပြောတဲ့ဒါအင်မတန်ကောင်းတဲ့အုပ်စုအဲ့ဒီအုပ်စုကတော့လူဟောင်းနေတဲ့ကအများစုပါမယ်နော်ပြီးတဲ့အခါမှာဟိုနောက်ပိုင်းလူကျွန်တော်တို့နောက်ပိုင်းလူတွေကတော့နည်းနည်းပပလောက်ပဲပါမယ်နော်ဝဆဆုလတ်တုမီနလ်အဝလီကိုအရင်ရင်လူတွေကအများကြီးအဲ့ဒီအဆင့်ကိုရဝဆုလတ်ဝကလီလုမီနလ်အာခီရင်နောက်ပိုင်းလူနောက်ခေတ်ကလူတွေထဲမှာတော့တချို့လောက်ပဲအဲ့ဒီအဆင့်ကိုရ
ကျွန်တော်တကယ်တကယ်တမ်းကြည့်ကြည့်ဒီခေတ်ကလူတွေအဘာဒတ်လုပ်တယ်ဆိုတာခုခေတ်ကလူတွေရဲ့အဘာဒတ်ကိုမှတ်မိဘူးဒီခေတ်ကလူတွေအလောက်ကိုကြောက်တယ်ဆိုတာခုခေတ်ကလူတွေအလောက်ကိုကြောက်တာကိုမှတ်မိဘူးဒီခေတ်ကလူတွေကနာရှောင်းနေဆိုတာခုခေတ်ကလူကနာရှောင်းတာကိုမှတ်မိဘူးဒါကြောင့်လည်းပဲဒီအာယတ်မှာအလ္လာဟ်အမိန့်ရှိထားတဲ့အတိုင်းအဲ့ဒီစာဘီကွန်ရဲ့အုပ်စုထဲမှာခုလူဟောင်းနေခုခေဟောင်းကပုံကိုယ်တွေကအများကြီးပါပြီးတော့ကျွန်တော်တို့ဒီဘက်ခေတ်ကလူကတော့နည်းနည်းပဲပါနေမယ်ဆက်ပြီးတော့အလ္လာဟ်အမိန့်ရှိတဲ့အလ္လာဟ်ဆူရူရင်မောသူနာမုတ်တကီအီနာအလေးဟာမုတ်တကာဘီလီယတူဖ်အလေးဟင်ဝိလ်ဒါနမခလဒွန်အလ္လာဟ်ရှမတ်တကင်ဇတ်တိုက်စာဘီကွန်ကိုချင်းမြဲမဲ့ဆုလက်တွေအလ္လာဟ်ပြောတယ်သူတို့ကိုအလ္လာဟ်မီအုံးနေပေးထားမယ်ဒီလိုသက်ဆက်ခံမှာတယောက်နဲ့တယောက်မျက်နှာချင်းတိုင်းထိုင်ခိုင်းမယ်ယတူဖ်အလေးဟင်ဝိလ်ဒါနမခလဒွန်သူတို့ကိုခစ်မတ်လုပ်ဖို့အတွက်ခလီတွေပြေးလွားနေလိမ့်မယ်ကျွန်တော်ပြီးခဲ့တဲ့ဘက်ကလည်းအဲ့ဒီသက်ဆက်တင်ပြခဲ့တယ်ခလီဆိုတော့ဘယ်ခလီကိုပြောတာလဲသက်ဆက်ပညာရှင်တွေကနှစ်ချက်တင်ပြတယ်တစ်ချက်ကပါလေကာဖီရ်မုရှရစ်အိမ်မှာမွေးလာတဲ့ခလီသူဟာအရွယ်မရောက်ခင်မှာကွယ်လွန်သွားတယ်အဲ့ဒီခလီတွေကိုအလ္လာဟ်ဂျန္နတ်ချင်းမြင်မယ်ဂျန္နတ်မှာသူတို့ကိုဒီတောင်းဝန်ပေးမယ်စာဘီကွန်းနေကိုခစ်မတ်တုတ်တဲ့တောင်းဝန်လေးစားအတက်မိစ်တချို့တပ်စစ်တင်နာရှင်တွေကတော့ဒီလိုတင်ပြတယ်ဒီကလေးတွေကဂျန္နတ်မှာအလတ်တီးတဲ့နော်ဂျန္နတ်တွေကိုခစ်မတ်တော့ဘူးဖန်သင်းထားတဲ့ကလေးတွေဘီအကွာဘင်ဝါအဘာရီကွာကဆင်မင်မာအင်းသူတို့တွေကနော်ယူဖလားတွေနော်သူတို့ခွက်တီးနေသူတို့အလုပ်တွေရှုပ်နေလိမ့်မယ်ဟိုပြေးတီးပြေးနေဝါကဆင်မင်မာအင်းဘာလေးပဲပါဦးလဲဆိုတော့အင်တန်မောက်ကိုပဲနော်စီးတွေ့နေတဲ့အရက်တွေလည်းပဲသူတို့ကင်တာဂျန္နတ်ပြောက်ပြီးရင်နော်အရက်ကဟလာကျွတ်သွားပြီကျွန်တော်တို့ဒုနီယာမှာအရက်ရှောင်ခဲ့တဲ့ဒီပါဇက်တွေကိုအလ္လာဟ်ရှင်မြတ်တခင်ဂျန္နတ်မှာအင်မတန်ချုံမြိန်တဲ့ဒုနီယာကအရက်လိုနာပတ်မဟုတ်ဒုနီယာကအရက်လိုအပုပ်ထံပြီးလောက်တာမဟုတ်အင်မတန်ချုံမြိန်တဲ့အရက်အလ္လာဟ်ရှင်မြတ်တခင်တိုက်တော်မူလိမ့်မယ်လာယူဆဒအူနာအန်ဟာဝလာယွန်ဇီဖွန်အလ္လာဟ်အမိတ်ရှိတယ်ဒုနီယာကအရက်ပြောလို့ဒုနီယာကအရက်လို့တော့ကျွန်တော်တို့မထင်လိုက်နဲ့နော်ဒုနီယာကအရက်ကတောက်မယ်တောက်မယ်တောက်ပြီးရင်ငူးမယ်မှောက်မယ်အရက်တကွေးအချိုးနဲ့ဖြစ်မယ်အာခီရတ်ကအဲ့ဒီလိုအရက်မျိုးမဟုတ်ဂျန္နတ်ကလူတယောက်တောက်ပြီးရင်လည်းပဲသူမူးเสียမှောက်เสียပေးဇက်ပြစ်เสียပါအကြောင်းမှာတတိမိเสียပါအကြောင်းမှာမရှိဝဖာကီဟတ်တင်မင်မာယတခိုင်ယရွန်ကိုဘေးအတိနှစ်တက်လေအဲ့ဒါယူဆနော်ဂျန္နတ်မှာအတိဝလန်နေအင်မတန်ပေါ်တယ်နော်အလ္လာဟ်ရှင်အဲ့ဒီစာဘီကွန်ကိုအရင်အတိတွေနဲ့ဧကံမယ်ဝလဟ်မီတိုင်ရ်မင်မာယစ်တဟွန်ပြီးတဲ့အခါကိုနှစ်တက်တဲ့ငှက်သားတွေအလ္လာဟ်ကြွေးမယ်ငှက်ကဲအသာငါကဲအသာအလရှိမတ်တခင်စာဘီကွန်ကိုကြွေးမှဒါဟာနော်စာဘီကွန်ကိုအမြဲတမ်းဒီလိုကြွေးမှာမဟုတ်စာဘီကွန်ကိုအလရဲ့အထူးအေခံနေနေမှာသူတို့ကိုအလရှိမတ်တခင်ငှက်သားနဲ့အေခံမဲ့ပြင်းရရှင်တွေကတင်ပြတဲ့အသားတွေထဲမှာငှက်သားကတကယ်တကယ်နဲ့ပူပြီးတော့အရသာလေးရှိတယ်နော်အခုဒီငှက်သားကဒုနီယာကငှက်သားမဟုတ်ဂျန္နတ်ကငှက်သားဆိုတော့ဘယ်လောက်တော့အရသာရှိမလဲအလရှိမတ်တခင်အဲ့ဒီအသားကြွေးမဲ့ဝဟူရုန်အင်းမျက်လုံးတွေပြူးနေတဲ့တရားပြူးမျက်လုံးတွေတောက်ပနေတဲ့ခူရီလေအလချင်းမြဲမဲ့အဲ့ဒီခူရီကဘယ်လောက်လှလဲကမ်သာလီလူလူအီလ်မကနွန်နော်ကျွန်တော်တို့တင်းထားတဲ့ပလဲနော်တေချာသူ့ကိုလုံချုံအောင်တင်းထားတဲ့ပလဲအဲ့ဒီပလဲကိုကျွန်တော်တို့အခုပလဲကိုအခုကင်ဖို့အတွက်ဝိဖို့အတွက်အဲ့ဒီလုံအောင်တင်းထားတဲ့နေရာကနေဖွင့်ထုတ်လိုက်ကိုကလုံနေအောင်တင်းထားတော့ဖုံတစ်ဆက်ရှိမှမဟုတ်နော်တနည်းအားဖြင့်ဒီပလဲကတောက်ပြီးတော့လက်ပြီးတော့လှပြီးတော့ပြန်ပြီးတော့ထွက်လာနော်ဂျန္နတ်မှာရှိတဲ့ဟိုလေအဲ့ဒီအတိုင်းပဲသူ့မှာနော်ခန္ဓာကိုယ်မှာမှေ့တစ်ပေါက်ဆုံးမှမဟုတ်နော်ဒုနီယာမှာမိန်းကလေးတယောက်ကဘာအလှမယ်ပဲဖြစ်ဖြစ်မှေ့တစ်ပေါက်ဆုံးအောင်မဆုံးအောင်လှရဲဆိုတာကစာမှာပဲရှိမယ်လက်တွေ့ရှိချင်မှရှိမှာဒါပေမဲ့ဟိုအဲ့ဒီလိုမျိုးလှအလ္လာဟ်အမိတ်ရှိတဲ့ဂျဇာအန်ဒီမာကန်ရာမလုံအဲ့ဒီစာဘီကွန်နေသူတို့လုပ်ခဲ့တဲ့အမလ်တွေအပေါ်မှာအလ္လာဟ်ရဲ့ချင်းမြင့်မှုအလ္လာဟ်ပေးတဲ့အစားဖြစ်တဲ့လာယစ်မာအူနာဖီဟာလက်ဝံဝလာတာသီမာဂျန္နတ်ရောက်သွားပြီဆိုရင်တော့သူတို့နော်မလိုအပ်တဲ့စကားတွေအလာဘတ်တလာဘာတွေမကြားကျင်တာတွေကြားစရာလည်းမရှိဘူးသူတို့နားရဲကိုဝင်လာတဲ့အတန်အားအေဂျင့်နဲ့အတန်ငိမ့်ချမ်းတဲ့အတန်လေးကြီးပဲကိုသူများကိုနာလုပ်တည်တာကိုလည်းပဲကိုမကြားချင်ပဲနားထောင်ရတာမျိုးမရှိဒုနီယာမှာကအလရှင်မဲ့တကယ်ကျွန်တော်တို့မျက်လုံးမှာအကာပေးထားတယ်နားမှာအကာမပေးတော့လူတယောက်မမြင်ချင်ရင်မျက်လုံးမှိတ်လိုက်လို့ရမကြားချင်ရင်နားပိတ်လို့မရဘူးမချားချင်ရင်နားကိုအော်တိုမက်တစ်ပိတ်တဲ့စနစ်မထည့်တော့မချားချင်တဲ့တခါတခါနားထောင်ရတာအဲ့ဒါဒုနီယာရဲ့ဒုက္ခတွေကတခုပဲသို့ပေမဲ့အဲ့ဒီဒုက္ခဂျန္နတ်မှာမရှိဘူးဆက်ပြီးတော့အလ္လာဟ်အမိတ်ရှိတဲ့ဒါဟာအခုနော်စာဘီကွန်လို့ခေါ်တဲ့အစ်မြင့်အုပ်စုရဲ့အကြောင်းပြီးသွားပြီက
ျွန်တော်ဒီလောက်ဒီပြီးခဲ့တဲ့အပတ်ကလည်းတင်ပြခဲ့ဘူးတဲ့တော့နည်းနည်းဆက်ဆက်မှုလေးဖြစ်သွားအောင်ပြန်ပြောပြတာဖြစ်အခုနောက်တဲ့အုပ်စုဝါအစ်ဟာဘူလ်ယမီနီမာအစ်ဟာဘူလ်ယမီနတော့ဘယ်အုပ်စုလဲတာမန်အုပ်စုတာမန်ဂျန်နတ်ကိုသွားရမယ့်အုပ်စုတော့ဒါကြောင့်ဒီနေ့ကျွန်တော်တပ်စစ်ကြမ်းတကြမ်းမှာဒီအချောင်းကိုဖတ်ရင်းနဲ့သူတော်စင်တပားရဲ့တူအားကျွန်တော်အာရဘီလိုတော့မှတ်မှတ်လာမိအဲ့ဒီသူတော်စင်ကဒီလိုတူအားတောင်းနေရလားစာဘီကွန်ရဲ့အုပ်စုမှာတော့အလရှင်နဲ့တခင်ဟာအရင်လူတွေဟာအများကြီးပါမယ်နောက်လူတွေဟာနည်းနည်းပဲပါမယ်ဆိုတော့ကျွန်တော်အရင်ချင်းနဲ့စာဘီကွန်ကိုတော့ကျွန်တော်မမျော်လင့်ရတော့တော့အလစာဘီကွန်နဲ့မှမထည့်ရင်တော့မှကျွန်တော်ကိုအလအစာဘီယမင်းနဲ့မှတော့အလထည့်ပြီးတော့မူပါအစာဘီယမင်းဂျန်နတ်ကိုသွားမယ်အုပ်စုတော့သူပေမဲ့စာဘီကွန်ကတော့တော်တော်အဆင်မြင်တာမှန်တယ်ဒါပေမဲ့အစာပြေရမင်းလည်းပေါ့လားဆိုတော့မပေါ့လေးစားအတဲမေသူလေးပဲထိုက်ထိုက်တက်အများကြီးရပါပဲလေးစားအတဲကျွန်တော်ပြီးခဲ့တဲ့အပတ်ကလည်းဥပမာပြီးခဲ့တော့ဒီနေ့လည်းရင်တော့လီရင်နဲ့ခရီးတစ်ခုသွားတယ်အားလုံးဒီခရီးပဲသွားတော့ရန်ကုန်ကနေဒူဘိုင်သွားတယ်အားလုံးဒီခရီးပဲဒီလမ်းအတိုင်းပဲတစည်းထဲမှာထိုင်ပြီးအားလုံးသွားမှာဒါပေမဲ့လေးရင်မှာ class မတူဘူးတော့ economy class ဆိုတာရှိတယ် first class ဆိုတာရှိတယ်တော့ first class လက်မှတ်ဝယ်ထားတဲ့သူကနော်သူရဲ့ထိုင်ကုန်လဲအကောင်းစားအစားအသောက်လဲအကောင်းစားလီမေရီရဲ့ဆက်ဆံမှုပြုစုမှုလဲအကောင်းစားပဲဟိုအီကော်နမီနဲ့သူနဲ့မတူဂျန်နတ်မှာလဲဒီတိုင်းပဲ first class နဲ့ normal နဲ့ရှိမယ်အခုနဲ့စာဘီကွန်ကအဲ့ဒါ first class ပဲနော် hotel ဆိုရင်လဲဒီအတိုင်းပဲ hotel တစ်ခုမှာ VIP room နေရှိမယ်တာမန် room နေရှိမယ်နော်အလရှိမတ်တခင်ကလည်းဂျန်နတ်မှာဒုနီးယားမှာအထူးအဘာဒတ်လုပ်ခဲ့တဲ့သူ VIP room မှာနေရတော့တာမန်ကတော့တာမန်ဒါပေမဲ့တာမန်ကိုလည်းကျွန်တော်တို့ပေါ့တယ်ရော့တယ်လို့တော့တွက်လို့မရတော့ဂျန်နတ်ကစီးစင်ဆိုတာကကိုအနိုင်ဆုံးစီးစင်တော့မှကျွန်တော်တို့စိတ်ကူးတောင်ကျင်ဘူးမှာမဟုတ်ဂျန်နတ်ကစီးတဲ့ဒီတော့အခုကတာမန်ဂျန်နတ်ဒီဝါအစ်ဟာဘူလ်ယမီနီမာအစ်ဟာဘူလ်ယမီဖီစီဒရီမခဒူဒ်အလရှိမတ်တခင်ဂျန်နတ်ကတချို့အကြောင်းတွေပြောပြတယ်နော်ဂျန်နတ်ကအကြောင်းကျွန်တော်ပြီးခဲ့တဲ့အပတ်ကလည်းတော်တော်အခြေတဝင့်ပြောပြခဲ့တယ်။နော်ဂျန်နတ်ကအကြောင်းရေးထားတဲ့စာအုပ်အလမအီဗနုန်ကယင်အလ်ဂျောဇီရာဟ်မတ်လာလည်းရေးထားတဲ့စာအုပ်ကတလောက်ထူတာတလောက်။အဲ့ဒီစာအုပ်အစအဆုံးဂျန်နတ်အကြောင်းဖိုင်လည်းပြီးဖို့မရှိဘူး။အဲ့ဒီလောက်ထူတာဂျန်နတ်ကအကြောင်းဒီမှာကတော့အလရှိမတ်တခင်အကြီးလောက်ပြောပြသူပေမဲ့ဂျန်နတ်အကြောင်းဘလောက်ပြောကျွန်တော်တို့လားသဘောတော့ပေါက်မှာမဟုတ်ဘာဖြစ်လို့လဲမြေမပဲသဘောပေါက်ဂျန်နတ်ကိုဒုနီးယားမှာဥပမာပြီးလို့မရဂျန်နတ်ကအခင်းဟာဒီလိုပါဆိုပြီးကျွန်တော်ဘာနဲ့ပမာတော့ပြီးဂျန်နတ်ကနယံဟာဟိုလိုပါဆိုပြီးဘာနဲ့ပမာတော့ပြီးဂျန်နတ်ကခေါင်းမိုးကဒီပုံစံမှာဆိုပြီးဘာနဲ့ပမာပြီးဒုနီးယားနဲ့ဘာမှလည်းမမဆိုင်တာလေးစားတဲ့မိတ်ဆွေနေတော်များခင်ဗျာနော်ဟိုရွာမှာရှိတဲ့ဟိုဇနပုတ်မှာရှိတဲ့တေးပုတ်မှာနေတဲ့သူတယောက်ကိုဟိုဒူဘိုင်းနိုင်ငံမှာရှိတဲ့ဟိုဘရုတ်ခလီဖာတိုက်ကြီးအကြောင်းပြောပြရင်သူ့ကိုပုံမပြပဲနဲ့ဘာနဲ့ပမာတော့ပြီးနော်မင်းနေနေတဲ့အိမ်နဲ့ပင်နေရာနဲ့တူတယ်လို့ဘယ်လိုလုပ်တော့ပြောလို့ရဟိုကနဲ့ဒီကနဲ့တိတ်กว่าနေတာအဲ့ဒီထပ်ပူပြီးဒုညာနဲ့ဂျန်နတ်နဲ့ပူပြီးအဆင်အတန်กว่าလေးစားအတဲမိတ်ဆွေနေတော်များခင်ဗျာဒုညာကလူကဟိုတေးပုတ်တေးစုံမှာနေနေတကယ်သူပဲဂျန်နတ်ကလူကဟိုကဘာပေါ်မှာအစစ်အမြင့်ဆုံးဆိုတဲ့အစာဦးတအစပေါင်းများစွာပို့ပြီးတော့ဂျန်နတ်ကအစစ်မြင့်တော့ဒုနီးယားကလူကိုဘယ်လိုလုပ်သွားပြီးပမာပြမလဲဂျန်နတ်ကဟိုပုံတန်မှာဒီပုံတန်မှာဂျန်နတ်ကိုဘယ်နည်းရောက်သွားလဲမျိုးလုံးနဲ့ဘယ်နည်းမြင်သွားလဲအဲ့ဒီနေ့ကျွန်တော်တို့အော်ဂျန်နတ်ဆိုတာဒါပါလားသဘောပေါက်သွားမယ်ဆလရှင်မတ်တခင်အမိတ်ရှိတဲ့ Face City တွေမှာတူတော့ဇီးပင်တွေတော့အဲ့ဒီအစာပြေယမီးနေရမယ်နေရာမှာဇီးပင်တွေရှိတယ်တဲ့ဇီးပင်ဆိုတာတော့ကျွန်တော်တို့လည်းတွေ့ဘူးလေဒါပေမဲ့ဇီးပင်မှာအဆူးတွေပါတွေရှိတယ်။ဒါပေမဲ့အလရှိမတ်တခင်အမိတ်ရှိတဲ့ Face City တွေမှာကဒုဒီလိုဇီးပင်မှာသူ့ကိုပေးမှာအဲ့လိုဇီးပင်တွေဘာအဆူးမှမရှိလူတယောက်ကင်လိုက်ရင်အဲ့ဒီအပင်ကိုကင်လိုက်ရင်ရှာသွားစရာထိသွားစရာဘာမှမရှိပြီးတဲ့အခါမှာဝတ်တလဟင်မန်ဒူငါပြောခိုင်အရှိကြီးတွေလည်းပဲရှိမယ်ငါပြောခိုင်ကြီးတွေပြီးတဲ့အခါမှာဝဇိလမန်ဒူဒီလိုအင်မတန်ကြီးငိုးလာတဲ့ကြေပြတ်လာတဲ့အရေးတွေပဲရှိတော့ကျွန်တော်ပြီးခဲ့တဲ့အပတ်ကလည်းပြောပြခဲ့တဲ့ဂျန်နတ်မှာရာသီဥတုမရှိမိုးမချုပ်ဘူးနေမပူဘူးနော်မိုးမရွာဘူးနော်ဟိုစောင်းရသည်မိုးရသည်ဆိုတာမရှိနေ့နဲ့ညဆိုတာဂျန်နတ်မှာမရှိအမြဲတမ်းတသမတ်ထဲနဲ့အင်းရတဲ့ရာသီဥတုအောက်မှာရှိနေမယ်ဝဇိလမန်ဒူအင်မတန်ကျယ်ကျွန်တော်တို့အခုအင်မတန်ပူတဲ့ရာသီတစ်ခုပြတ်တန်းခဲ့အဲ့ဒီအချိန်အရေးတစ်ခုတစ်ခုကဘလောက်တန်ဖိုးရှိနော်ကျွန်တော်ဒီနေ့ပဲလမ်းလျှောက်နေရင်းနဲ့နော်မိုးကမိုးတော့မရွာဘူးမိုးလေးအုပ်နေတာနော်အဲ့ဒီမိုးအုပ်နေတဲ့အချိန်လမ်းလျှောက်ရတော့ဘလောက်အရသာရှိ
နော်ထီးလည်းမလို့ဘူးနော်လမ်းဘလောက်ရှောက်ရှောက်ချွေးလည်းမထွက်လာဘူးမိုးလည်းပဲမမုတ်ဘူးအရင်နေရာဒီတော့ဟာဆိုရင်ဒီအပေါ်ကချစ်ချစ်တောက်ပူနေတာနော်ထီးမပိုင်လူကရှောက်လို့အဆင်မပြေဒီကြားထဲနည်းနည်းရှောက်တာနဲ့ချွေးတွေကပြန်လာပြီဒီတော့အဲ့ဒီရာဒီကုရုလေးကိုကြည့်ပြီးတော်တော်လေးတာယာမိတယ်နော်ဂျန်နက်ကလည်းအဲ့ဒီထပ်ပူပြီးအရသာရှိတဲ့ရာဒီဥဒဝသုလင်မန်တို့အရင်ထဲမှာပဲအရင်တည်းရှိနေမယ်ဆက်ဆက်ပြီးတော့အမိတ်ရှိတယ်ဝမ်မာအင်မတ်စကူရေကဒီလိုရေစီးစင်းနေတဲ့ရေတော့ကျွန်တော်တို့ဒုနီယာမှာတောက်ရတဲ့ရေဆိုတာကနော်ဒီလောက်ကြီးတော့မလက်ဆက်နော်ရေကအစစ်စစ်လောင်ပြီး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 မှကျွန်တော်တို့အိမ်ရောက်လာတာလေးစားအတမိတ်စီနေတော့များခင်ဗျာရေကိုအများကြီးနေရာတွေကနေလောင်ပြီးတော့မှဟိုသမုတ်တရားပင်လယ်ကနေကိုဂျိုးဖြူကန်နေရောက်တယ်အဲ့ဒီကနေပိုက်တွေအထက်ထက်အထက်ထက်အထက်ထက်ကိုပြတ်ပြီးတော့နောက်ဆုံးကျွန်တော်တို့ရေတိုင်ကြီးကိုရောက်တယ်အဲ့ဒီမှာလောင်ပြီးတော့မှကျွန်တော်တို့ရဲ့နော်ပိုက်ခဲကိုရောက်လာတာနှုတ်မဆိုရင်လည်းရေတန့်ဆက်ရုံမှလောင်ပြီးတော့မှရောက်လာတာဂျန်နက်ကရေကစီးစင်းနေတယ်ဆိုတာအင်မတန်ချုံငိမ့်အရသာရှိပြီးလက်ဆက်တဲ့ရေကျွန်တော်ဒုနီယာမှာပဲကြည့်ကြည့်ရေတိုင်းတန်ဖိုးမတူဘူးအခုစီတီမတ်တွေစူပါမားကတ်တွေမှာတာမန်ရေဆိုရင်ရေတပ်မှုတစ်ခုဘယ်လောက်200 300ပေါ့ဒါပေမဲ့မင်းနရလဝတာအဲ့ဒီစီနေမရတော့မင်းနရလဝတာဆိုရင်ဟိုရေတပ်မှုပဲသူလေးရေပဲဒါပေမဲ့900 1000စီကတ်တာတော့ကျွန်တော်အဆအဆကမသိတော့ရေတပ်မှုဆိုပြီးကောက်ကန်လေးကိုအရှိမသွားပြီးချလိုက်တော့ဟိုကမှဘီဒါပေါ်လာတဲ့အဲ့ဒီကရှေ့ဟာလား900လားမသိမျက်လုံးပြူသွားတယ်ရေတံမှုတမှု200 300နဲ့ဘယ်လိုရှေ့ဟာ900ပြတ်သွားလဲနောက်တော့မှသူကပြောတယ်အဲ့ဒါ mineral water တဲ့တော့ရေပဲတောက်ကြည့်တော့လေရေပဲဘာမှ mineral water ဖြစ်လို့အချိုတက်ပူလာတာလည်းမရှိဘာမှမဟုတ်သူပြင်မဲ့နောက်တော့မှလေးလာကြည့်တော့တော့သူကတာမန်ရေထပ်ပူပြီးတော့တန်တယ်တဘာဝရေတံကိုထပ်တန့်အောင်လုပ်ထားတာအဲ့ဒီတော့ဟိုတာမန်ရေတန့်ကျွန်တော်တို့ပုံမှန်တောက်နေတဲ့200 300တန်းရေတန့်ထက်2ဆ3ဆစီပူကြည့်သွားတာ။အော်ဒီလိုလားဆိုပြီးအဲ့ဒီတော့မှသဘောပေါက်။နော်ရေပဲဒီရတာပဲ။အဲ့ဒီရေမှာတော့မှဈေးကအဲ့ဒီလောက်ဟာနေတယ်3ဆလောက်กว่าနေတယ်။အလရှိမတ်တခင်ကအဲ့ဒီတက်ပူပြီးအစင်းမြင့်တဲ့ဒီဂျန်နတ်မှာဝမ်မာအင်မစကူအလရှိမတ်တခင်တိုက်ဝဖာကီဟတ်တင်ကသီရာ။နော်အင်မတန်မှဘူပဲများပြတဲ့အသီးအနှံလေးဂျန်နတ်ကအသီးနှံကတော့ဘာပြောကောင်းအင်မတန်များတာအလမရှိတဲ့လာမကတူအတင်ဝလာမမနူအာအဲ့ဒီမှာကျွန်တော်တို့စိုးရင်စွာစရာမရှိဘူးပြတ်သွားမာတွေရာသီကုန်သွားမာတွေနော်အသီးတွေရက်သွားမာတွေဒုညမှာဆိုရင်စိုးရင်စရာရှိတယ်နော်ကျွန်တော်တို့အခုနော်ဒွင်းသီးတိတ်ကြိုက်တဲ့သူဒွင်းသီးရဲ့နော်တီးတဲ့ကာလပဲသူစောင့်ပြီးတော့စားရနော်ဒွင်းသီးတီးတဲ့ကာလနော်အခုလည်းကြီးသီးတယ်ရသီးတယ်ဒါပေမဲ့နည်းနည်းကြာသွားရင်ကုန်သွားပြီနနေ့ကြာသွားရင်ရှားသွားပြီ။တော့တကယ်လက်ဆက်တဲ့သဘာဝသင်းသီးမရတော့ဘူး။ဟိုကီမီကယ်လီနဲ့စိုက်ထားတဲ့သင်းသီးပဲရတော့မယ်နနေ့ကြာသွားရင်။ဒီတော့တချို့အများကြီးဒီလိုအသီးတွေရှိတယ်။ရာသီချိန်ပဲပေါ်တာ။လေးစားအတန်လေးစီနေတော့များခင်ဗျာ။ဒီတော့ဂျန်နတ်မှာအဲ့ဒီအတွက်စိတ်ကိုရာမရှိဘူး။တော်ကြဒီအသီးရာသီကုံအောင်မလား။မသိဘူး။ဒီအသီးတွေပြတ်လတ်သွားမလားမသိဘူး။ဝဖူရူရှင်မာဖူအာအလရှိမတ်တကင်ဂျန်နတီအဲ့ဒီအစာဒီရာမင်းကိုဒီလိုအိတ်ခင်းနေအေးအကင်းနဲ့အင်မတန်မြင့်ဆွေးနဲ့အေးအကင်းနော်အေးအကင်းကျွန်တော်တို့ဟိုတက်ခစ်ကလူတွေပါနဲ့အိတ်နော်အောက်မှာနည်းနည်းအခင်းထူထူလေးခင်းပြီးအိတ်တယ်နော်နောက်ပိုင်းခစ်ကတဖြည်းဖြည်းကြာလာတဲ့အခါကျတော့ပါပေါ်လာလေမှု့ရပေါ်လာတယ်မှု့ရဆိုတာကပိတ်ထဲမှာမှု့တွေမှု့တွေထိုးထည့်ပြီးတော့ချုပ်ထားတာမှု့ရမှု့ရပေါ်လာမှု့ရကျတော့နည်းနည်းတော့ထူသွားပြီနော်အခုဒါကျွန်တော်တို့ငယ်ငယ်တုန်းကတော့မှု့ရနဲ့အိတ်တယ်ခက်ပေါ့နော်အခုကျွန်တော်နည်းနည်းကြီးလာတဲ့အခါကျတော့လွန်ခဲ့တဲ့10နှစ်ဝန်းကျင်နောက်မှာမှုရကပြန်ခစ်ကုန်ပြန်သွားပြီအခုက spring မှုရလေနော်ဟိုခုံးမှုတဲ့လားမှုရမဟုတ်တော့ spring မှုရနော်ပူပြီးတော့မြင့်တယ်နော်ပူပြီးတော့ငိတ်တယ်ပူပြီးတော့ဣတယ်နော်အဲ့ဒီအိယာနဲ့အိပ်ပြီးသွားရင်ဟိုမှုရအခုမှုထဲ့ပြီးချုပ်ထားတဲ့ပိတ်မှုရကမစားမရှိတော့အိယာနော်အခု spring မှုရနော်အထူးဣတွေလာတာနော်လူတယောက်ကဝင်လိုက်တာနဲ့လုံးဝမစားရသွားမယ်အင်မတန်မှငိတ်သွားနော်ဒီလိုဒုနီယာမှာတွင်ခစ်တွေပြောင်းလဲလာတာနဲ့အများအိယာတွေဒီလောက်ကောင်းလာတယ်ဆိုရင်ကျွန်တော်တို့စဉ်းစားကြည့်ဂျန်နတ်မှာပဲဂျန်နတီအိယာမဲ့အိယာကတောင်းတတောင်းတော့ဖြစ်မှာမဟုတ်နော်ဂျန်နတီအိယာမဲ့အိယာအင်မတန်အလရှိမတ်တကယ်ဥပမာပေးတဲ့ဝါဖူရူရှင်မာဖူကတော်တော်မြင့်နေမြင့်တန်မြင့်ဆွေးနေအိယာမျိုးနဲ့အလသိမ့်ပါနော်ဒုနီယာမှာတော့အိယာတွေကပုံမြင့်လာတယ်လေအိယာကပုံအရသာရှိလာတယ်လေနော်ဒီတိုင်းနဲ့ဆက်ပြီးတော့အင်နာအန်ရှာနာဟွန်နိုင်အင်ရှာအာနော်ဟူရီအကြောင်းလေးအလာအမေရှိတယ်အလာဒီလိုမိန်းကလေးတွေကိုဖန်ဆင်းထားတယ်တဲ့ဖဂျာအလနာဟွန်နာအဘကာရာအဲ့ဒီမိန်းကလေးတွေကလုံးဝပြုတ်ကညာတွေ
နော်မေ့တော့မစွန့်ကျွန်တော်တို့တခါတခါဒီလိုတင်သားတယ်မလားတလောက်ဟိုရင်းရင်းကောင်းတော့အထီးတော်မှာလာပြီးမနာဘူးအဲ့ဒီလောက်ကြိုကညာဖြစ်တာနော်အလရှိမတ်တခင်နဲ့တင်သားတယ်ငါဂျန်နတ်ကခူရီဟာအဘကာရာအင်မတန်မှကိုပဲပြိုကညာမှအင်မတန်စစ်လောနဲ့ပြိုကညာတွေသူတို့ကိုမာရမ်ကဲမာရမ်ညလုံးနဲ့တစ်ခေါက်တော့သူတို့လည်းကြည်ဘူးမှာမဟုတ်သူတို့ကိုလည်းမြင်ဘူးမှာမဟုတ်เนาะဒီတိုင်းပဲအလာအမိတ်ရှိတယ်ဥရူမန်အတရာဘာเนาะသူတို့ဟာဂျန္နတီတွေသူတို့ရဲ့ခင်ပွန်းတွေကိုလည်းသိချက်ပါเนาะသိကိုမှအမိတ်နာခံပါလေးစားအတယ်မိတ်ဆွေညီနောင်များခင်ဗျာသူတို့ဂျန္နတီရဲ့အလိုအကျပဲသူတို့ခင်ပွန်းရဲ့အလိုအကျတော့ကျွန်တော်ပြီးခဲ့တဲ့အပတ်ကလည်းတင်ပြခဲ့မှုတဲ့ကိုရကတော့ကိုရလာတာပေါ့ဒါပေမဲ့ဟာဒီစ်မှာတမန်တော်အမိတ်ရှိတယ်နော်အင်စာစကလုံးလေးတော့ကျွန်တော်အမှတ်တမှတ်ပြနေတယ်ဒုနီယာရဲ့ main ကလေးနော်ဒုနီယာရဲ့ main ကလေးသူဂျန္နတ်ပြသွားတယ်အလအမိတ်တွေကိုနာခံလို့နော်အီဘာဒတ်တွေလုပ်ခဲ့လို့အဲ့ဒီ main ကလေးရဲ့အလကအဲ့ဒီဟိုထပ်ပူပြီးတော့တာတယ်လီစာအတမိတ်စင်းနေအောင်များခင်ဗျအဲ့ဒီ main ကလေးကဟိုထပ်ပူပြီးတော့တာတယ်အလပိုင်ရှင်ဖြစ်နေလဲဆိုတော့ဖို့လာတာတော့လာတာပေါ့ဒါပေမဲ့ဂျန္နတ်ရောက်သွားလို့ကိုယ်ဇနီးလေးတိတ်လာနေတယ်ဆိုရင်ဘယ်ယောက်ျားကဟိုဘက်ကိုအာယုံရှိတော့လေးစားအတမိတ်စင်းရောသူကဟိုကကောင်းဆောင်ဖြစ်နေတာနော်ဒုနီယာမှာကိုယ်ဇနီးတိတ်လာနေရင်ဘယ်မင်းလေးကိုမှကြည့်တဲ့အခါမှာဘလို့မှအဆင်ပြေမှာမဟုတ်ဟိုကတော့ဟိုတော်တော်လာဒါပေမဲ့ကိုယ်ဇနီးကဟိုဆက်ပို့ပြီးတော့လာနိုင်မယ်ဆက်ပြီးတော့အလရှင်အမိတ်ရှိတယ်နောက်သည်တော်တရားမှာဒီလိုလဲလာရှိတယ်ဂျန္နတ်မှာအလရှင်မတ်တခင်ဟာဂျန္နတီတွေကိုလူငယ်ဘဝနဲ့တော့လူငယ်ဘဝနဲ့အလရှင်မတ်တခင်ကျွန်တော်တို့ဒုနီယာမှာ80နဲ့ပဲဆုံဆုံ80နဲ့ပဲဆုံဆုံ90နဲ့ပဲဆုံဆုံဂျန္နတ်ထဲဝင်ရမယ့်အရွယ်ဂျန္နတ်မှာနေရမယ့်အရွယ်ကတော့အဒီစ်မှာလာရှိတယ်30နဲ့35ပဲနော်အဲ့ဒီဝင်းချင်မှာပဲကျွန်တော်တို့နေရဒါကြောင့်တမန်တော်မြတ်ကြီးဆလ္လာဟူအလัยဟိဆလမ်တမန်တော်လေးပဲကြည်စေတတ်တယ်ဒါကြောင့်ပြင်းရှင်တင်ပြတယ်လူတယောက်ကိုပျော်ဖို့အတွက်ကြည်စေတာเนาะသူကိုစိတ်ဒုက္ခပေးဖို့တော့မဟုတ်เนาะပျော်ဖို့အတွက်ကြည်စေတာပိုင်တယ်တမန်တော်လေးပဲကြည်စေခဲ့တမန်တော်မြတ်ကြီးဆလ္လာဟူအလัยဟိဆလမ်တခါကမစီဒီနဘီကိုတွားရင်လည်းเนาะအဖိုက်တယောက်သူကပလီမာအနေနဲ့တန်ရှင်းရင်းလာလို့เนาะအဖိုက်ကိုတွေးတော့တမန်တော်ပြောတယ်เนาะအဖာကြီးတွေဂျန္နတ်ထဲမဝင်ရအောင်ပြောပြီးတော့တမန်တော်ပလီတယ်အဖိုက်ငိုပြီးကြံခဲ့เนาะပြန်ထွက်လာတဲ့အဖိုက်ငိုလေးရတယ်တမန်တော်မီးတယ်ဘာဖြစ်လို့ငိုတာလဲကိုယ်တော်ပဲပြောတယ်အဖွားကြီးဂျန္နတ်ထဲဝင်မဝင်ရအောင်ဆိုတော့ကျွန်မအဖွားကြီးသွားပြီကျွန်မဂျန္နတ်ဘယ်လိုလုပ်ရတမန်တော်ပြောတယ်အဖွားကြီးဂျန္နတ်ထဲမဝင်ရအောင်ဆိုတာအဲ့ဒီအဖွားကြီးပုံစံနဲ့ဂျန္နတ်ထဲမဝင်ရအောင်အင်မတန်မှလှတဲ့ဟိုလူငယ်လေးပုံစံနဲ့ဂျန္နတ်ထဲကိုဝင်ရမှာလိဇာအတဲမိတ်ဆီညီတော်များခင်ဗျာကျွန်တော်တို့လည်းဟိုသွားချိုးပြီးဇမင်ဖြူတဲ့ပုံစံနဲ့ဂျန္နတ်ကိုဝင်ရမှာမဟုတ်နော်အင်မတန်အရွယ်ကောင်းခဲ့တဲ့30 35အချိန်လုံးကပုံစံနဲ့ကျွန်တော်တို့ဂျန္နတ်ထဲကိုဝင်ရမှာကျောင်းမိန်ကလေးလည်းဒီတိုင်းပဲမိန်ကလေးရဲ့အလှဆုံးအချိန်အဲ့ဒီအရွယ်နဲ့ဂျန္နတ်ထဲကိုဝင်ရမှာဇမင်တွေဖြူပြီးကားတွေကိုင်းတဲ့ပုံစံနဲ့ဂျန္နတ်ထဲကိုဝင်ရမှာမဟုတ်လိဇာအတဲမိတ်ဆီညီတော်များခင်ဗျာဆက်ပြီးတော့အလှအမိတ်ရှိတဲ့အဲ့ဒီစီစိန်တွေဘသူအတွက်လီအစ်ဟာဘီယမင်အစာဒီယမင်းလို့ခေါ်တဲ့ဂျန္နတီတွေတာမန်ဂျန္နတီတွေအတွက်ဆွလ္လတုမင်နလ်အဝလီနဝဆွလ္လတုမင်နလ်အာကီရင်ဒီမှာကျတော့အလ္လာဟ်ရှင်မတကယ်အမိတ်ရှိတဲ့အဲ့ဒီအစာဒီယမင်းလို့ခေါ်တဲ့တာမန်ဂျန္နတီကတဲ့လူဟောင်းတွေကလည်းအများကြီးပါလိမ့်မယ်ကျွန်တော်တို့လိုနောက်လူတွေကလည်းအများကြီးပါလိမ့်စာဘီကွန်းမှာကျတော့အလ္လာဟ်အဲ့ဒီလိုအမိတ်မရှိဘူးလူဟောင်းကအများပါမယ်အရင်ရင်လူတွေကအများကြီးပါမယ်နောက်လူတွေကနည်းနည်းပဲပါအဲဒီမှာကျတော့အရင်လူတွေအရင်အရင်ခက်ကြလူတွေအများကြီးပါမယ်ကျွန်တော်တို့နောက်လူတွေကလည်းအများကြီးပါဒါတော့ကျွန်တော်တို့အတွက် chance ကဒီမှာပို့ပြီးတော့ရှိနေတယ်ဒါပေမဲ့ဟိုဟာလေးညော်တော့ညော်လင့်ရမှာပေါ့တော့ဟိုအတွက်လည်းကြိုးစားကြည့်ရမယ်ဟိုအတွက်လည်းသူကတောင်းရမှာပဲတော့ဒါပေမဲ့ဟိုဟာမရရင်တော့ဒီဟာတော့အနည်းဆုံးရမှာဖြစ်လေးစားအတယ်မိတ်ဆွေညီနောင်များခင်ဗျာဆက်ပြီးတော့အလအမိတ်ရှိတယ်ဝါအစ်ဟာဘူရှီမာလီမာအစ်ဟာဘူရှီမာတော့ဒါကပြည့်အုပ်စုဖြစ်သွားပြီလေတတိယမြောင်အုပ်စုနော်လဝဲပဲအုပ်စုဂျဟနမ်လေးကိုဝင်ရမယ်အုပ်စုအဲ့ဒီအုပ်စုအကြောင်းအလ္လာဟ်အမိရှိတယ်ဖီဆမူမင်ဝဟမီနော်အဲ့ဒီအုပ်စုအကြောင်းသူတို့ကိုအလ္လာဟ်ဘေးထဲမှာထားမလဲဆမူမ်ဆိုတာကလီဘူးကိုပြောတာဟမီမ်ဆိုတာကရီဘူးကိုပြောတာသူတို့ဟာလီဘူးနဲ့ရီဘူးပဲရနော်ဒုနီယာမှာလီဘူးတွေဆိုတာလဲနဲနဲနော်နော်ဒုက္ခမဟုတ်နော်နဲနဲနော်နော်ဒုက္ခမဟုတ်တော့ကျွန်တော်တို့ဒီနှစ်နွေရာသီဆိုရင်ရန်ကုန်မှာလည်းတော်တော်ပူတယ်။ဒါပေမဲ့ရန်ကုန်ပူတာတက်ပူပြီးပူတဲ့တိုင်းပြည်ဒေသတွေအများကြီးရှိတယ်။
เนาะโอ้โห50ดีกรีတော့55ดีกรีတော့เนาะโอ้ฟาเรนไฮต์เนี่ยตั่วมั้ยဆိုရင်115 116ဖြစ်နေတဲ့နေရာတွေအများကြီးပဲအပူချိန်အဲ့ဒီနေရာတွေမှာဘာဖြစ်လဲဆိုတော့အပြင်ထွက်ရင်လီဘူးတိုက်တာเนาะဒီလိုတိုက်လာတဲ့လေကပူတာเนาะလမ်းလျှောက်သွားရင်အဲ့ဒီလီဘူးတိုက်လို့မျက်နှာတွေကเนาะအဲ့လိုအရေကုန်နေဟာသွားမယ်လီဘူးတိုက်တာတတော်ကြီးတဲ့မစီဘတ်လီဘူးတိုက်တဲ့ဒုက္ခအလေးပဲเนาะလီဘူးတိုက်တာနော်အဲ့ဒီလီဘူးတိုက်တဲ့ဒုက္ခတော်တော်ကိုမှမလွယ်တာလူတွေကအီးလို့ခန္ဓာကိုယ်တစ်ကိုယ်လုံးအုပ်ထားရတယ်ဆိုတာကျွန်တော်တို့ဒါကကြုံရတဲ့ကိစ္စဒါပေမဲ့အဲ့လိုနေရာမျိုးမှာနေတဲ့လူတွေကအပြင်ထွက်ရင်တစ်ကိုယ်လုံးလုံးလုံးကျုံကျုံပုံပြီးတော့ချမ်းလို့လားဆိုတော့ချမ်းလို့မဟုတ်နော်အင်မတန်ပူလွန်းအံ့ကြီးလို့အသားကိုလီဘူးမထည့်အောင်အုပ်ပြီးထွက်တာနော်ဒီတော့အလအမိတ်ရှိတဲ့ဂျဟန္နမ်မှာလီဘူးပဲရနော်ဟမီးလီဘူးပြီးသွားရင်ရီဘူးပဲရနော်ရီကလည်းပူပြီးတော့ပပဆူနေတဲ့ရေပဲရအလဆက်ပြီးအမိတ်ရှိတဲ့ဝဇုလမင်ယဟ်မင်ယဟ်မုနော်ဂျန္နတ်မှာအခုနအလအမိတ်ရှိတဲ့တော်တော်ကျေဝန်းတဲ့အရေးကောင်းကြီးရှိဂျန္နတ်မှာလည်းအရေးရှိမယ်ဒါပေမဲ့အလအမိတ်ရှိတဲ့ဂျန္နတ်ရဲ့အရေးကဘယ်လိုပုံစံလဲကျွန်တော်အနည်းဆုံးပမာပြရမယ်ဆိုရင်ကျွန်တော်တို့တစ်ခါတစ်ခါကြုံတွေ့လိမ့်မယ်ဥပမာဖြစ်မီးလောင်တယ်နော်မီးလောင်တဲ့အခါကျတော့အဲ့ဒီမီးလောင်တဲ့နေရာကနေမီးပွင့်တွေအလိမ့်လိုက်တက်လာတယ်အဲ့ဒီမီးပွင့်တွေကကောင်းကင်ကိုပြန့်သွားတယ်ပြန့်သွားတဲ့အခါကောင်းဝင်ကြီးကဘာဖြစ်သွားလဲမိုးရွာတော့မလို့အုတ်ဆိုင်ဆိုင်ကြီးဖြစ်သွားတယ်။ဒါပေမဲ့အဲ့ဒါကတဘာဝကောင်းကင်ရဲ့အုတ်ဆိုင်နေတာမဟုတ်။မီးလောင်တဲ့နေရာကမီးခိုးတွေကအုတ်ဆိုင်နေတာ။နော်အဲ့ဒီတော့အောက်ကလူကနော်အရိတ်တော်ရတယ်အရိတ်မရဘူးလားအရိတ်ရတယ်ဘာဖြစ်လို့လဲအပေါ်မှာမီးခိုးတွေအုံနေတော့ဒါပေမဲ့အဲ့ဒီအရိတ်ကတန်ဘယ်သူမှမခံနိုင်ဘူး။နော်အသက်ရှူနေကြတယ်လေ။နော်ပြီးတဲ့အခါမှာဒီမီးခိုးတွေနှာခေါင်းထဲဝင်ရင်ခလေးတွေပါတယ်ဆိုရင်ဒါဘလူးမှဒီမီးခိုးငွေတွေကိုခံနိုင်မှာမဟုတ်ကျွန်တော်တို့ကြုံဘူးတယ်တခါတာမင်္ဂလာဆင်းမီးလောင်တော့ကကျွန်တော်တို့အိမ်နဲ့ဆိုတော့မင်္ဂလာဆင်းရဲ့တော်တော်နီးနီးလေးပဲဒီတော့မင်္ဂလာဆင်းမီးလောင်တော့အိမ်ကတညလုံးမီးလောင်တာဒီတော့အများကြီးမဟုတ်တော့မှာအထူးသဖြင့်ခလေးရှိတဲ့အိမ်တွေပေါ့နော်မဟုတ်ဘုံကနေပြီးတော့ကြောင်းပြိုတာကိတာတို့မျိုးတွေတို့စသဖြင့်တခြားနေရာသွားနေရဘာဖြစ်လို့လဲဆိုရင်ကောင်းငင်ကြီးမှာဒီမင်္ဂလာဆင်းမီးခိုးငွေကြီးကဝေးနေတာဒီတော့အဲ့ဒီမိကုံးမိတွေကိုရှူပြီးတဲ့အခါကျတော့အစင်မပြေဘူးတစ်ချက်ချက်လေးတိုက်လာရင်မိကုံးငွေကအလုံးလိုက်ကြီးအဲ့ဒီလိုဝင်လာတယ်။နော်ဒီတော့နော်အရိတ်တော့အရိတ်ပဲနေတော့မကူအရိတ်တော့အရိတ်ပဲဒါပေမဲ့ဘာအရိတ်လဲမိကုံးငွေတွေအပေါ်မှာရှိနေတဲ့အရိတ်နော်အဲ့ဒါကိုအလအမိတ်ရှိတာဝဇုလင်မင်ယဟ်မူမိကုံးငွေတွေအပေါ်မှာရှိနေတဲ့အရိတ်မိကုံးငွေရဲ့အရိတ်ဂျဟန္နမ်မှာအောက်ကမီးလောင်နေတော့အပေါ်မှာငွေပဲရှိမှာပေါ့အဲ့ဒီအရေးပဲရမယ်ဂျန်နဲ့အရေးကောင်းတော့ရဖို့မရှိအလအမိတ်ရှိတဲ့လာဘာရီတင်ဝါလာကယ်ရီအဲ့ဒီအရေးရလို့လာဘာရီသူတို့အေးသွားဖို့မရှိဘူးတက်တောင်တက်တာဖြစ်သွားဖို့မရှိဘူးဒီတိုင်းပဲဝါလာကယ်ရီတခါတခါအရေးအောက်ရောက်သွားရင်သူက fresh ဖြစ်သွားတယ်နော်အဲ့ဒီလိုလန်းဆန်းသွားဖို့လည်းပဲမရှိဘူးအင်နဟွန်ကာနူကဘလာဒါလီကမုတရာဖင်အလအမိတ်ရှိတဲ့အဲ့ဒီအခုအဲ့ဒီအသာခံနေရတဲ့သူအဲ့ဒီဂျဟန္နမ်ထဲမှာဒါတွေကိုခံနေရတဲ့သူကတဲ့နဲနဲရရပုပ်ပူနေတော့မဟုတ်ဘူးတဲ့ကောဘလာဒါလီကမုတရာဖင်သူတို့ကအရင်အရင်တော့ကတော်တော်စီးစိမ်ခံခဲ့တဲ့သူတွေနော်တော်တော်ကိုသူတို့စံစားခဲ့တဲ့လူတွေနော်ဒုနီးယားမှာဂုဏဆိုတာလဲပဲနော်စီးစိမ်ခံပြီးတော့လုပ်ရတဲ့အလုပ်ပဲနော်လူတယောက်ဂုဏလုပ်တယ်ရုပ်ရှင်ကြည့်တယ်ရုပ်ရှင်ဆိုတာလဲအဲစီးစိမ်ခံမှုသူကြည့်တာပဲနော်ဒီတိုင်းပဲဇင်နာလုပ်တယ်စီးစိမ်ခံမှုပဲဇင်နာလုပ်တာအဲ့ဒီအရာသာယူဖို့အရက်တောက်တယ်အဲ့ဒီစီးစိမ်ခံမှုပဲသူအရက်တောက်နော်ဒီတော့ဒုနီးယားမှာကောင်းကောင်းမစားယူခဲ့တယ်အဲ့ဒီလူတွေအခုဒီမှာမိနေပြီဂျဟန္နမ်မှာအလရှင်မတ်တခဲအမိတ်ရှိတဲ့ဝကနူယူစစ်ရူနာအလလဟင်ဖီလ်အဇီနော်အဲ့ဒီအင်မတန်ကြီးကျယ်တဲ့အင်သီလ်အဇီမ်ဆိုတာအင်မတန်ကြီးကျယ်တဲ့ဂုဏတွေအဲ့ဒီဂုဏတွေကိုသူတို့ကဒုနီးယားမှာတော့ဒီလိုလုပ်ခဲ့တာမဟုတ်အလအမိတ်ရှိတဲ့ယူစစ်ရူနာသူတို့ကအငမ်းမရငန်းငန်းတက်အဲ့ဒီဂုဏတွေကိုလုပ်ခဲ့တာတူတူဝင်ခဲ့တာဂုဏဘက်ကိုယူစစ်ရူနာနော်အလလဟင်အဲ့ဒီဂုဏတွေကိုသူတို့အာရပါရလုပ်ခဲ့တာအခုသူတို့ဂျဟန္နမ်မှာကောင်းကောင်းပြန်ပြီးတော့အစာခံရမယ်ဟင်စီလ်အဇီမ်နဲ့ပတ်သက်ပြီးဟာဒီသ်တဘူဂျူလာတဲ့တက်ဖစ်ပညာရှင်တွေကတမန်တော်မြတ်ကြီးကိုမေးတဲ့ဂုဏထဲမှာအကြီးဆုံးဂုဏဘယ်ဂုဏလဲတမန်တော်မြတ်ဆလ္လာလာဟူအလัยဟိဆမ်အမိရှိတဲ့အလာနဲ့အတူရှစ်ကဲလုပ်တဲ့ဂုဏအခြားအရာကိုအဲ့ဒါကတော့ဒါအကြီးဆုံးဂုဏပဲဒါကြောင့်လူတစ်ယောက်ကရှစ်ကဲမလုပ်ခဲ့ဘူးကုဖရ်မလုပ်ခဲ့ဘူးဆိုရင်သူ့ရဲ့အလာသူ့ရဲ့ငရေဟာယာယီပဲသူဂျန္နတ်ပြမှာပဲရှစ်ကဲကုဖရ်မှာဒါလင်းဒါဟာဂျဟန္နမ်ထဲမှာအမြဲတမ်းနေရာမှာဖြစ်တယ်ဝကာလူယကူလုန်အဲ့ဒီလူတွေကအခုဂျဟန္နမ်ထဲရောက်တော့ပြောမယ်အဲ့ဒါမစ်တနာဝကွန်နာတူရောဘောင်ဝိုင်းသွားမှာငါတို့တီလေတီပြီးသွားပြီ
ငါတို့အကျိုးတွေအားလုံးနဲ့မြေကြီးထဲမှာအပေါက်ဖြစ်သွားပြီအဲ့ဒါတော့မှအင်္ဂါလမတ်ဘူးဘူးဆိုငါတို့ပြန်ပြီးရှင်ပြန်တရတယ်ဟာလာပြန်ပြီးတော့သူတို့ကိုသူတို့အာအောမယ်ငါတို့တေတော်လို့ငါတို့ဘဝကြီးဘာလို့မကျွတ်သွားတာလဲနော်သူတို့ထင်ခဲ့တယ်ငါတို့တေတော်ရင်တော့အေးပြီပါရှင်ပြန်ထားပြီဘာတွေရတာအပူတွေပါကွာအဲ့ဒီလိုထင်ခဲ့တယ်ငါတို့အယိုးတွေတော့ပြာချနေပြီဘလို့တော့ငါတို့ရှင်ပြန်ထားဟာမလဲအဲ့ဒီနေ့ကျမှသူတို့အာအောပြီးပြောမယ်ငါတို့တည်ပြီးလို့မကအယိုးတော်မှအမှုဖြစ်သွားပြီဒါတော့နောက်တစ်ခေါက်ပြန်ပြီးရှင်ရသေးလားနော်သူတို့ဒီလိုပြောယုံနေမကောက်သူတို့ထပ်ပြီးဒီလိုလဲပြောမယ်အာဝါအာဝါဦးနံအဝလွန်ငါတို့နေမကောက်ဘူးကျန်ငါတို့အဖေတွေအဖိုးတွေလည်းအကုန်ပြန်ပြီးတော့ရှင်လာတယ်ကျန်သူတို့အဲ့ဒီလိုအာအောပြီးတော့ပြောမယ်အလ္လာဟ်အမိတ်ရှိအလ္လာဟ်ရှင်အမိတ်ရှိတဲ့ကုလ်အသင်တမန်တော်ပြောလိုက်အင်နလ်အဝလီနဝလ်အာခီရင်ဒါအာအောစရာမဟုတ်ဟိုးကဘာဦးအစလူရောဟိုးကဘာအဆုံးကလူရောအကုန်ပြန်ရှင်ပြန်တရမှာပဲလမ်မချွန်မွန်ဦးအာလုံးစုယုံရမယ်အီလာမီကာတီရောက်မင်မာအလုံးတတ်မှတ်ထားတဲ့နေ့ချိုင်နော်ထပ်ပြီးတော့သုမ္မအင်နကုမ်အိယူဟတ်ဒါလူနလ်မုကဒ္ဒီဘွန်တမရမြတ်ကြီးအလ္လာရှိမတ်တကယ်အမိတ်ရှိတဲ့နော်အိယူဟတ်ဒါလူနလ်မုကဒ္ဒီဘွန်အင်မတန်မှကိုပဲလမ်းမှားတယ်သူတွေအင်မတန်လိမ်လည်ခဲ့တဲ့သူတွေလာအကီလိုနာမင်ရှဂျာရင်မင်ဇက်ကူမ်အခုသူတို့ကိုဘာစားစီမလဲဘာကျွေးမလဲဆိုတော့မင်ရှဂျာရင်မင်ဇက်ကူမ်နော်ဒီလိုအပင်အဲ့ဒီအပင်ကဇက်ကူမ်ကအပင်နော်တက်ဖစ်တင်နာရှင်တွေကတော့အနည်းဆုံးပမာပြနော်ကျွန်တော်တို့မမြင်ဘူးဘူးတက်ဖစ်တင်နာရှင်တွေကဒါနဲ့ပတ်သက်ပြီးဒီလိုဘာသာပြန်လဲကျွန်တော်တို့ဟိုတိမယာနုကုရန်ဟာဇတ်မောလနာကာဒီဟာရှမ်ဆပ်နဲ့မောလနာမကဆူဒါမခန်ဆပ်တို့ပြုစုခဲ့တဲ့တိမယာနုကုရန်မှာဇက်ကွန်ကိုဒီလိုဘာသာပြန်ထားတဲ့ရှားဆောင်ခါပင်ဆိုပြီးဘာသာပြန်ထားတယ်ရှားဆောင်ခါပင်နော်စားရင်လည်းခါတယ်ပြီးတဲ့အခါမှာပြီးမှအဆူတွေလည်းပဲရှိတယ်နော်ဒါဇက်ကွန်ကိုအနည်းဆုံးဘာသာပြန်တာနော်ဒီလိုတော့မဟုတ်ဘူးဒုနီယာရဲ့ရှားဆောင်ခါပင်ကိုဂျန်နတ်မှာစိုက်ဂျန်နမ်မှာစိုက်ပြီးကျွေးမှာတော့မဟုတ်ဒါအနည်းဆုံးပါတာပြန်တာအဲ့ဒီကအစာပေါင်းများစွာဆိုးတယ်အပင်သေးကြတာတော့ဒီအပင်ကဒီလိုမျိုးသူကအဆူတော်တော်များတယ်နော်အဲ့ဒါကိုအလ္လာဟ်ရှင်မတ်တခင်ဂျဟန္နမီကိုကျွေးဖာမာလီအူနမင်ဟယ်ဘူတွန်ဂျဟန္နမီရဲ့ဘိုက်အဲ့ဒါစားပြီးပဲဝါမယ်ဂျန်နတ်ပစ္စည်းစားစရာမရှိဘူးသူကဆိုက်စားရင်တော့ဘာရရစားမှာပဲဂျန်နမီလည်းစားလုံးအံ့ကြည့်လို့သူလည်းပဲစားတယ်နော်အဲ့ဒါကြောင့်မလို့စားတယ်နေပင်ကနေပြီးတော့အဆူတွေပေါက်ထွက်လာတယ်။ပိုက်ကနေအဆူတွေပေါက်ထွက်လာတယ်။မစားလည်းမနေနိုင်ဘူး။စားပြန်တော့လေအဲ့ဒီတုတ်ကဖရှာရီဘူနာအလေးမင်းလဟမီအဆူပြီးတော့ဘာလို့လဲရေလိုပြီ။ရေလိုတဲ့အခါအလတ်ပါတိုင်မလဲ။ဖရှာရီဘူနာအလေးမင်းလဟမီပပဆူနေတဲ့ရေ။နော်ပပဆူနေတဲ့ရေဟာဒီစ်တော်တရားမဒီလိုလာတယ်။တစ်ခွတ်တောက်လိုက်တယ်။အတွင်းထဲကကလီဇာအားလုံးအစိမ့်စိမ့်အမောင်မှဖြစ်သွားတယ်။အဲ့ဒီလိုပွက်ပွက်ဆူနေတဲ့ရေကိုအလတ်ဂျဟန္နမီကိုတိုက်မယ်တဲ့ဂျဟန္နမီကဂျဟန္နမ်ထဲမှာနေတော့ရေဘလောက်ငတ်မလဲကျွန်တော်တို့စဉ်းစားကြည့်တော့ဒုနီယာမှာတော့နေပူတဲ့လမ်းတစ်ပတ်လျှောက်ပြီးရေကြီးရေတွင်းဒီလိုအာရပါရတောက်တာဒီလိုဂျဟန္နမီလည်းအဲ့ဒီတိုင်းပဲရေတော်တော်ငတ်နေတာဒီလိုရေငတ်တော့သူကရေအခုတောက်တယ်ရေတောင်းတောက်တော့သူဘာရလဲပွက်ပွက်ဆူနေတဲ့ရေရအဲ့ဒီပွက်ပွက်ဆူနေတဲ့ရေကိုတော့မှဂျဟန္နမီဘလို့တောက်ရမှာလဲဖာရှာရီဘူနာရှူရဘလ်ဟင်အလ္လာဟ်ပမာပေးတဲ့အမိတ်ရှိတဲ့ဟိုကလအုပ်ရေတောက်တယ်လို့သူတောက်မှာတဲ့နော်ကလအုပ်ရေတောက်တယ်ကလအုပ်ကသူ့ကိုနော်ကလအုပ်ရဲ့ပိုင်ရှင်တွေကကလအုပ်ဆိုတာကဟိုတခိခရဲတာပေါ့နော်ကန္တာရဒေတာမှာပဲသူတို့ကအများသူရှိကြအဲ့ဒီဒုတာတွေကရေရှားတယ်။နောက်ကလအုပ်ကတဘာဝလည်းရေကိုတစ်ခါတောက်ပြီးလင်းငါရမတော့။ဒါပေမဲ့ကလအုပ်ကတခုတော့ရှိတဲ့ရေတောက်ပြီးဆိုလို့ရှိရင်တခြားတရိစံတွေလိုရှာလေးနဲ့ပုတ်ယုံရက်ယုံလောက်ပဲတောက်တာမဟုတ်။ရေတောက်ပြီးဆိုရင်ရေကိုအငမ်းမရအာရပတရကလအုပ်ကတောက်နေရှိတယ်။အဲ့ဒီလိုတစ်ခါတောက်ပြီးလည်းလင်းငါရမတော့ဘဲနေနိုင်။ဒီလိုဂျန်နမီကလည်းရေအလောက်ငတ်နေပါနော်အလောက်ငတ်နေပါသူ့ကိုအခုရေတိုက်တော့အဲ့ဒီပွက်ပွက်ဆူနေတဲ့ရေကိုပဲကလအုပ်တောက်တယ်လို့သူတောက်ပါတဲ့။ဟာဒါနုဆူလူဟုံယောမတင်ဟာဒါအလရှိမတ်တကယ်အမိရှိတယ်အဲ့ဒီနေ့အဲ့ဒီနေ့အဲ့ဒီအစားပေးတဲ့နေကြရင်အဲ့ဒါသူတို့စံသားရမယ်သူတို့ကန်စားရမယ်အရာတွေပဲနာနုခါလကနာကွန်ဖလောလာတုဆတိကွန်နော်ဒီကနာရဲ့အဆုံးမအလအမိရှိတယ်နာနုခါလကနာကွန်နော်ဒီလူတွေတော်တော်စိုးတာတော်တော်မိုက်တာနာနုခါလကနာကွန်နာအလကဝေသူတို့ကိုဖန်တဲ့ထားတာဖလောလာတုဆတိကွန်သူတို့သူတို့ငါအလရှိမတ်တခင်မှန်တန်ကြောင်းကိုမတောက်ခံခဲ့ဘူးသူများမှာကလီမာမဖတ်ခဲ့ဒီလိုဒီလိုလူသူဂျန်နမ်ကြတာဂျန်နမ်ရောက်တော့သူ့အတွက်တထိုက်ကိုအလရက်ဆက်တာမဟုတ်သူတို့ကိုကအဲ့ဒီအပြစ်အတွက်ထိုက်တန်တာနော်အလဖန်သိမ်းပြီးတော့သူများမှာလူတယောက်သူ့ကိုဒီအမေဒီအဖေကပဲမွေးထားတယ်ဒါမဲ့သူပြောတယ်အဲ့ဒါငါအဖေအမေဖြစ်ငါသူတို့ကိုအတိအမှတ်မပြုဆိုရင်
အဲ့ဒီသာသမီကိုဘေးအတိုင်းဝိုင်းရမှာလက်ခံမှာမဟုတ်ဘေးအတိုင်းဝိုင်းရမှာသူ့ကိုမှန်နေပြောမှာမဟုတ်သူ့မွေးပြီးသူ့ကိုကျွေးမွေးခဲ့တဲ့အဖေမျိုးပဲသူအသေးမှမပြုဆိုရင်နော်ဒါကမိဘသာသမီကပြောတာပဲရှိသေးတာဗန္ဒာမိဘတက်ပူပြီးကြီးကျယ်တဲ့ကျေးဇူးတဲ့အလတ်ရှင်မတ်သခင်ကိုအလတ်ရဲ့ဖန်ဆင်းလို့တမယာမှာလူဖြစ်လာတဲ့အလတ်ကျွေးလို့ဒီခန္ဓာကိုရလာတဲ့ပြီးတော့သူကပြောတဲ့အလတ်ကိုငါလက်မခံဘူးနောက်ဆိုပြီးလားအလရှင်မတ်တခင်သူ့အတွက်တော့ဒီလိုအစားပဲနှစ်ပန်းကိယာမတင်မှာပြီးမှာပဲဒီတော့အလရှင်မတ်တခင်ကျွန်တော်ခုနတင်ပြလိုက်တဲ့အာယတ်တော်ဒီထဲမှာစာဘီကွန်ကစီစဉ်ကိုလည်းတင်ပြခဲ့တယ်ဒီတိုင်းပဲအဟလီယမီလို့ခေါ်တဲ့တာမန်ဂျန်နတီတွေရဲ့စီစဉ်ကိုလည်းတင်ပြခဲ့တယ်ပြီးတဲ့အခါမှာအစာဘီရှင်မားလို့ခေါ်တဲ့ဂျဟန်နမီတွေရဲ့အကြောင်းကိုလည်းပဲအလရှင်တင်ပြခဲ့တယ်အလရှင်မတ်တခင်ကျွန်တော်တို့အားလုံးကိုစာဘီကွန်ကစရင်ထဲမှာပါဝင်ခွင့်ချစ်မြတ်တော်မူပါသည်ဂျဟန်နမ်ကနေလွတ်မြောက်မှုအလရှင်မတ်တခင်မြတ်တော်မူပါသည်အာမင်ဝါကီရူတာဝါနာလ်အလ်ဟမ်ဒူလစ်လာဟ်ရ ब्बी လ်အာလမီန်ဆူဘဟာနာရ ब्बी အလ်အာလာလ်ဝဟာဘ်အလ္လာဟုမ်မဆလ္လီအလာဆိုင်ဒီနာမုဟမ္မဒင်ဝအလာအာလီဆိုင်ဒီနာမုဟမ္မဒင်ဝဘာရစ်ဝဆလ္လမ်ရ ब्बी နာအာတီနာဖီတူ